1383ခုရာသလပြည့်ကျော်နေ့ရက်နေ့ဒီနေ့ဆက်ရှိရဲ့တလ2022ခုထိုင်းနိုင်ငံတို့ခက်တက္ကနာရောက်ရှိကကျမ်းမာရေးအတွက်ရောက်ရှိနေတဲ့အချိန်မှာဒီတရားစခန်းလေးလုံးရတာဒီနေ့နောက်ဆုံးနေ့လုံးပြီးတရားလေးတွေကိုဟောကြားနာကြားကြီးညိုကြမှာဖြစ်ပါလိမ့်ဒီလုံးပြီးတရားမှာကြုံခဲ့လှစွာမြတ်ဖရာသာသနာလို့ကောင်းစီလေးတက်ပြီးတော့ဟောကြားနာကြားကြီးညိုကြမှာဖြစ်ပါလိမ့်ကြုံခဲ့လှစွာမြတ်ဖရာသာသနာတို့တရားတော်မြတ်ကိုဩကြရမယ်နိုင်ယူမဲ့သားကြရမယ်ဆိုတော့တရားတော်မြတ်ကိုဟောမင်းပြတော်မူခဲ့တဲ့ဘုရားရှင်ဤဘုံတော်မှန်ဆဂုဏ်တော်တန်တကဗုဒ္ဓနုသတိပွားများကြမယ်ဘုရားတရားသံဃာယရဏသုံးပါးတို့အားကာယဝစီမနောရှိလေအာယုံပြုပြီးပူဇော်ကြမယ်နမောဗုဒ္ဓသာနမောဓမ္မသာနမောသံဃသာဗုဒ္ဓသာသစ္စာလေးတန်တရားမံကိုမြည်သူဓမ္မနိမခံကိုရောတဉ္ဇာဝေထုတ်တွင်သိမြင်တော်မူတတ်ပါ၏ထသောဘုံတော်လျှောက်ဆောင်ကိုပါကုန်နှင့်ပြည့်စုံကြောကြားရှင်တော်မြတ်ဖရာအားမေယာမကံ32ဘောဤဘကံမှာနိဗ္ဗာန်တိဟုသောတဖက်ကံစီတို့ကိုမြောက်လိုကြကုန်သောသာရောသမီးတော်ဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိလည်းယအင်းစလေညွညွလက်ဆုံးမောကရှိကိုဥညွတ်ကြပါတော်သည်မြတ်စွာဘုရားဓမ္မသာမိမ့်မဲနေတဲ့ပုဂ္ဂိုလ်တို့ကိုယဉ်ကြည်သိမ့်မွေလာသည့်တိုင်အောင်သောဆောင်တော်မူနိုင်သောတတ္တိရှိသည့်ဖြစ်၍မေလီတံဖိုလီတံနိဗ္ဗာန်ပရိယတ်တိဆေဝါသောတရားတော်မြတ်ပေါင်းအားမေယာမကံအိုချင်းကင်းရနာချင်းကင်းရတိချင်းကင်းရနိဗ္ဗာန်ချမ်းသာသို့လိုလားတောင်းတကြကုန်သောဘုရားတပည့်တော်တို့သည်နမောရှိကိုကြပါတော်သည်မြတ်စွာဘုရားသံဃာတမဏတိသောပုဂ္ဂိုလ်လေးယောက်ဘုံနိုင်တိသောပုဂ္ဂိုလ်လေးယောက်ဤရှိရောက်သောပရမတ္ထသံဃာတော်မြတ်နှင့်မဏတိယံဘုံနိုင်တိယံကျင့်သုံးတော်မူရကုန်သောပရိယပရိပတ်ဝန်ဆောင်သံဃာတော်ရှင်ကိုရှင်မြတ်တို့အားမေယာမကံ32ဘောဤဘကံမှနိဗ္ဗာန်သို့တဘကံကိုကူးမြောက်လိုကြကုန်သောဘုရားတပည့်တော်တို့သည်မေယာမကံဩဃလေးဖြာတန္တရာမလွတ်ကင်းလိုကြကုန်သောဘုရားတပည့်တော်တို့သည်နမောချီးကိုကြပါလို့ရှင်မြတ်တို့ဘုရားနမောကာယဝစီမနောရှိလည်းယအင်းစလီညွတ်ကြောလက်ဆုံးမူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဘုရားအေဒီနာသစ္စာဝိဇိနာဤသောနှုတ်တံဖော်ထုတ်ပြန်၍ဟောမှန်သောဝစီသစ္စာပဏာမစကားကိုယောဘတရစေပူဇော်ရသောကုသိုလ်စေရဏတရာဆွမ်းအားတို့ကြောင့်တံမိမိလိုရရနှပြပြပြမမကျွင်းခပိဥတ္တုံလုံးစုံလည်းဖြစ်ကုန်သောအာနိနောကမ္မထံကွယ်လုပ်ငန်းဝင်ကြကုန်သောယောဂီသူတော်စင်မြတ်နှင့်ယွာသူယွာသားများရက်ွယ်သူရက်ွယ်သားများမြို့နယ်သူမြို့နယ်သားများဒီနယ်သူပြည်နယ်သားများတိုင်းသူတိုင်းသားများမြန်မာနိုင်ငံသူမြန်မာနိုင်ငံသားများယခုထိုင်းနိုင်ငံထိုင်းနိုင်ငံသူနိုင်ငံသားများကဘာသူကဘာသားတို့သည်အင်းညာမင်းညာရှင်ချင်းပြည်ဆက်ကိုရချက်ခင်သောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါစေ
ယမေညာရှင်ရေကိစ္စကရဏိယောလောကအကျိုးသာသနာကျိုးကိုဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေ။နိရောဂဇာယောဂမကဥပအန္တရယံသောတဲ့မန္တမြတ်တို့သည်ဝိညာဉ်တန်တူပင်ကြဖြစ်သည်ယေမတင်တကယ်သို့ကင်းစင်လွင်ပြောင်းနိုင်ကြပါစေ။ နိရောဂဇာကာယိကဒုက္ခစရတိကဒုက္ခပေါင်းမှလည်းကင်းဝေးနိုင်ကြပါစေ။ နေဝေယဇာကိုယ်စေလျှောက်ပြန်ပြီးယောဂတို့မှလည်းကင်းဝေးနိုင်ကြပါကုန်စေ။နေသောကာသမညုမမေတကိုချင်းလိုမှုဆိုရင်ကြောင်းကြခြင်းပေါင်းမှလည်းကင်းဝေးနိုင်ကြပါစေ။သဘာဝဒုက္ခံလူချမ်းသာနေချမ်းသာပြမချမ်းသာတို့တည်းမြင့်မြတ်လာစွာသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအေဟိတိဆက်ရောက်နိုင်အောင် ကြိုးစားအားထုတ်နိုင်ကြစေကုန်ရသည်။ကဲဆညာသာသာလေးထိုင်ပြီးတော့တရားဟောကြားတရားနာယူကြမယ်။သီလေပရိဒေနရောသဗ္ဗညောစိတံပညိစဘာဝယံ အာတာပိနိဘဂောပိကိုကောဤမှာဝိဇ္ဇတေယိဇဒံလို့သဒ္ဓါသုတ္တမမြတ်စွာဘုရားမိန့်တော်မူထားသလိုပေါ့လောကမှာဤတန္တရာမှာရှိနေကြတဲ့နတ်လူနဲ့ဗြဟ္မာသတ္တဝါတို့သည်အလွန်တရာမှရှုပ်ထွေးပွေလင်းလေးရှိပါတယ်။ဒါဒေဝတာတန်ယုံမှာလာရှိတဲ့ဒေသနာတော်ဤတစ်ခုဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်တို့လူတွေနဲ့ဒီကန္တဘအသူရာတို့ဟာတယောက်နဲ့တယောက်လောဘဒေါသမောဟတွေနဲ့ပြစ်ကြပြီးတော့ရှုပ်ထွေးပွေလင်နေပါတယ်ဗျခန္ဓာရဲ့အတွင်းသဏ္ဍာန်မှာလည်းလောဘဒေါသမောဟတို့နဲ့ရှုပ်ထွေးပွေလင်နေတယ်ဗျ ခန္ဓာရဲ့အပ္ပတဏ္ဏမှာလည်းပဲလောဘဒေါသမောဟစီစားတယ်အကုသို့တရားတို့ဖြင့်ရှုပ်ထွေးပွေလင်နေတယ်မြတ်စွာဘုရားတို့ရှုပ်ထွေးပွေလင်မှုကိုရှင်းအောင်ဘယ်လိုကျင့်ဆောင်ရပါမလဲအဲဒါလိုနတ်သားတယောက်ကမြတ်စွာဘုရားကိုရှောက်ထားတော့ရရှင်က အမောင်းနဲ့သာတဲ့သီလေပရိဒနရောသဗ္ဗညောဆိုတဲ့ဒေသနာတော်တန်းစာစီမိန်တော်မူတယ်ဒါဆိုလို့ရှိရင်သီလမြဲပါစေတဲ့နံပါတ်1ဘယင်းတို့ဒီအန္တရာတဖက်ကံကိုကိုးမြောက်လို့တဲ့ပုဂ္ဂိုလ်ကနံပါတ်1သီလမြဲဖို့သိရေးကြီးတယ်ငါးပါးပင်စလီခါဝပစုကဲ့သို့မြဲမြံဖို့နံပါတ်1သိရေးကြီးတယ် ဒီလေပရိဒေနရောသဗ္ဗညောပြီးတော့တဲ့သဗ္ဗညောတိပရိဒန်နေပင်ကိုယံရှိရမယ်ဖြည့်ရှင်းဖို့အတွက်တဏိယပင်ဒီတရားဓမ္မတွေကိုအားထုတ်ထိုက်တဲ့ပုဂ္ဂိုလ်တရားသူတွေရဲ့မြတ်ကိုရားထိုက်တဲ့ပုဂ္ဂိုလ်တရားသီတို့ဉာဏ်တို့ကိုမျက်မှောက်ပြုထိုက်တဲ့ပုဂ္ဂိုလ်တို့သည်တဲ့အရေးရှင်းလေးကိုပြတယ်ဗျာ ရရတဲ့ပုဂ္ဂိုလ်အရေးရှင်းဘာနဲ့ပြည့်စုံအောင်လဲနံပါတ်တဲ့သီလနဲ့ပြည့်စုံရမယ်နံပါတ်နဲ့တိပရိသန်တွေပင်ကိုဉဏ်ရှိသောပုဂ္ဂိုလ်ဖြစ်ရမယ်တိပရိသန်တွေဆိုတော့လောဘဒေါသမောဟတွေနည်းတဲ့ပုဂ္ဂိုလ်ဆိုလို့လောဘနည်းတဲ့ပုဂ္ဂိုလ်ဒေါသတွေနည်းတဲ့ပုဂ္ဂိုလ်မောဟတွေနည်းတဲ့ပုဂ္ဂိုလ် အဲ့ဒီပုဂ္ဂိုလ်ကိုတိဟိပရိသန်တိသုံးပါဟိတ်ရှင်ဘောခြင်းမဲ့ကုသိုလ်ဟိတ်သုံးပါပေါ့တိဟိတော်ဒီသုံးပါကုသိုလ်အာလောဘအာဒေါသအမောဟပါဠိလိုပြောအာလောဘအာဒေါသအမောဟလို့ခေါ်ကိုယ်စကားနဲ့ကိုပြောမယ်ဆိုလောဘနေသူဒေါသနေသူမောဟနေသူဖြစ်ရမယ်မှန်တာပေါ့လောဘနေမှာလည်းပဲပေကံစွန့်ကြဲတတ်သော အထုံဝန္ဒနာဖြစ်ပရိယတိသာသနာတော်ကြီးအတွက်ပရိပတ်တိသာသနာတော်ကြီးအတွက်ဘုံတော်ရာဇကပုဂ္ဂိုလ်များအတွက်ပေးလူခြင်းနဲ့လူတန်းလူတဲ့စိတ်ရှိတယ်ပေ
ပိကံစွန်ကြဲလူတန်းလူတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကလောဘနည်းတဲ့ပုဂ္ဂိုလ်မှဒီစိတ်ရှိတာလောဘလွန်ခဲ့တဲ့ပုဂ္ဂိုလ်သဏ္ဍာန်မှာဒီတရားတွေကိုဒီကုသိုလ်တရားတွေကိုမပြုနိုင်ဘူးမလူနိုင်ဘူးလူဖို့တန်းဖို့စိတ်မရှိစိတ်မဝင်စားဘူးလူရမယ်တန်းရမယ်ချက်ဆိုထောင်ချောင်းဖက်ချောင်းဖက်လုပ်နေအဲ့ဒါလောဘများတဲ့ပုဂ္ဂိုလ်ကိုယ်တို့ပြရမယ်စိတ်ကိုလှူရလှူဖို့တန်ဖို့စကားကိုနားတော်မထောင်ဘူးနားမထောင်ဘူးအဲ့ဒါလောဘလွန်ခဲ့တဲ့ပုဂ္ဂိုလ်ကအဲ့ဒါလိုပဲဒေါသအာဃာတတွေကြီးနေတဲ့ပုဂ္ဂိုလ်ကလည်းသီလကိုမစောင့်ရှောက်နိုင်ဘူးဟောဒေါသအာဃာတတွေလွန်မှုနေတဲ့ပုဂ္ဂိုလ်တဏ္ဏမှာသီလမရှိဘူးသူတို့တဏ္ဏမှာသီလမရှိဘူးသီလကိုထိမ့်သိမ့်လို့မရဘူး။စောင့်ရှောက်လို့တဲ့စိတ်လည်းမရှိဘူး။ဒုက္ခတတ်မယ်ဖြတ်မယ်ဒီစိတ်ပဲရှိတယ်။လူတယောက်ဒုက္ခရောက်အောင်လုပ်လိုက်မယ်ဒုက္ခပေးလိုက်မယ်ဒီစိတ်ပဲရှိနေတယ်။အဲ့ဒါဒေါသလို့ခေါ်တယ်။သီလမရှိတဲ့ပုဂ္ဂိုလ်သဏ္ဍာန်မှာဒုဒေါသစိတ်တွေအများအားဖြစ်နေတယ်။မကောင်းသောစိတ်ဆိုးစိတ်မဲ့ကိုအများအားမွေးမြူလေးရှိတယ်။သုတ္တနာထဲမှာကာယကမတန့်ရှင်းဝစီကမတန့်ရှင်းမနောကမတန့်ရှင်းဘူးတဲ့ဒေါသအာဃာတကြီးတဲ့ပုဂ္ဂိုလ်ကံသုံးမှမလုံခြုံလို့ပြောတယ်အမြဲတမ်းကိုပျက်စီးနိုင်တယ်မိသည့်ပုဂ္ဂိုလ်တယောက်ကိုစကားဟုတ်မှနားမထောင်ဘူးဒေါသကြီးတဲ့ပုဂ္ဂိုလ်ကအမေစကားလည်းနားမထောင်အဖေစကားလည်းနားမထောင်ဆရာသမားစကားလည်းနားမနာကိုယ်တည်းအသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေစကားကိုလည်းနားမထောင်အရိယာသူတော်ကောင်းတွေပဲလို့နားချာချာနားမထောင်ဘူးသူမှနားထောင်နိုင်တဲ့နားမပါဘူးသောတာလွန်မှုတွေနဲ့ပုဂ္ဂိုလ်မြတ်စွာဘုရားကဒီရှုပ်ထွေးပွေလင်ကြီးကိုဖြည့်ရှင်းလို့တဲ့ပုဂ္ဂိုလ်ဟာတဲ့လောဘနဲ့သူဖြည့်ရမယ်ဒေါသနဲ့သူဖြည့်ရမယ်မောဟနဲ့ပါသူဖြည့်ရမယ်ဒေါသနဲ့တဲ့ပုဂ္ဂိုလ်သီလကိုမြဲတယ်အဘသီလအကြောင်းအကျိုးညီညာတဲ့ကာမရှစ်ပါးသီလတို့ကိုယ်ပါးသီလတို့ဆယ်ပါးသီလတို့စောင့်ရှောက်ဖြစ်တဲ့ဘာသူတဏ္ဍာန်ထဲမှာဒီစိတ်ကလေးအမြဲတမ်းရှိစောင့်ရှောက်လို့တဲ့စိတ်တွေအမြဲတမ်းရှိတယ်။သီလဆိုတာစောင့်ရှောက်ခြင်းကိုသီလလို့ခေါ်မကောင်းမှုအကုသို့ပြုလုပ်ဖို့စိတ်ပေါ်လာပြီဆိုရင်ငါမပြုလို့ငါမလုပ်ဘူးဒါဒီအကုသို့တွေငါမလုပ်ဘူး။ကာယကံမျိုးငါမကျွလွန်ဘူး။ကာယကံသုံးပါးကိုကာယကံသုံးပါးနဲ့ဝစီကံ၄ပါးဒီခန္ဓာပါးကိုစောင့်ထိန်နိုင်ထားပါသူပုဂ္ဂိုလ်သီလမြဲတာကိုကာယကံသုံးပါးကပါဏာတိပါရအနကာမိသုမိစ္ဆာစာရကာယကံသုံးပါးဘုဒ္ဓဝါဒပိသုနာဝါဒပရုဒ္ဓဝါဒသံဖပလဘဝါဒဝစီကံ၄ပါးဒီခန္ဓာပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်လို့သီလမြဲတယ်ထိုသီလမြဲတဲ့ပုဂ္ဂိုလ်ကဒေါသနေတယ်သောတာနေတယ်သောတာဖြစ်ရမှာကိုမဖြစ်ရှင်တခါတည်းသောတာဖြစ်ဖို့ဒီသောတာနဲ့ပြောရတော့မယ်ဆိုရင်ရည်ကျင်လောက်အောင်ဒီဖြစ်တယ်သောတာထွက်ကျင်တဲ့စိတ်ဆွတ်လို့မရဘူးကိုယ့်ရဲ့စကလုံးကပါဝါရှိအောင်ဆိုပြီးတော့မဖြစ်တာလို့တော့သောတာတွေသောတာထွက်ပြီးပြလိုက်ရသူဘိုက်ထက်ကရည်နေတယ်ရည်ကျင်နေတယ်စိတ်ကိုမဝင်စားတာမဖြစ်အဲ့ဒါလို့ဖြစ်ဒီလိုစိတ်တွေရှိတယ်သောတာစီအဲ့ဒါလောဘနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်။အဲမောအရိယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေကြီးပါအရိယာသူတော်ကောင်းတက်ရှိနေတဲ့ပုဂ္ဂိုလ်များတော့လောဘတော့သာမို့ဒါရီယပြိမ့်ဝင်စားတော့ကိုယ်လုံးမဟုတ်တော့ဖြစ်နေ။လောဘဖြစ်စရာနဲ့တွေ့လောဘမဖြစ်တော့ဘူး။မပေါ်ဘူးမပေါ်တာပဲ။လောဘဖြစ်တာပဲသောတာမှာဆိုင်တဲ့ပုဂ္ဂိုလ်လောဘတွေဖြစ်တာဒေါသမောဟတွေဖြစ်တာပဲ။ဖြစ်ကြောတူတယ်နောက်ကိုမလိုက်တော့ဘူးလောဘနောက်ကိုမလိုက်တော့ဘူးလောဘနမိနောက်မလိုက်ဒေါသနမိနောက်မောဟနမိနောက်မလိုက်ချင်းချင်းထိမ့်လိုက်တယ်ဒါကိုဘဝနှလုံးသွေးကိုပူလောင်စေတတ်တယ်ဟိုစိတ်ကိုစိတ်နဲ့ကြည့်နေတာကိုကမြတ်သားဖြစ်ကိုစိတ်ပေါ်တာလေးကိုကိုကိုအမြဲတမ်းကြက်ခတ်ကြည့်ငါဒေါသပေါ်လာပြီငါအကုသို့ဖြစ်နေပြီမင်းလူမဲ့စိတ်ဖြစ်နေပြီလူချမ်းကြီးဖြစ်နေပြီကိုစိတ်ကရှင်းချင်းသတိနဲ့ထိမ့်ထိမ့်နေတယ်ဘာကြီးတို့ဒီခေတ်မှာခင်မိတဲ့ကားကြီးလို့ပေါ့
ဘုန်းကြီးတို့ဆွစ်ဇာလန်ဩစီးယားသွားတော့ဩစီးယားနိုင်ငံသွားတော့သူလမ်းသွားတဲ့အခါဟိုတပီနဲ့တခုနဲ့တော့သွားတာကကားကနေပြီးအော်တယ်ရှေ့မှာကင်မရာရှိကင်မရာအော်နေတယ်ဒီလောက်ထိကိုရှေ့မှာကင်မရာရှိတယ်သတိမပါရှိတယ်သတိပေးနေခဏသတိပေးနေအော်ချီစမ်းပါအိုးရုပ်ဝတ္ထုပိုင်းဆိုင်ရာတိုးတက်လိုက်ကြတာရှိကင်မရာရှိပဲရှေ့မှာကင်မရာရှိနေဆိုတတိပေးခိုင်းနေတယ်ကားမောင်းတဲ့ပုဂ္ဂိုလ်မြန်မှသူကားမြန်လို့မောင်းတာမြန်လို့ရှိရင်ဘရိတ်ပိုက်ခိုင်းတယ်ချစ်ချင်အတန်ပေးလာတော့ညာနေပြီးရှော့ဖို့အတွက်ဟာအဲ့ဒါလိုပဲဒီဥပမာဒါဥပမာလေးပြောပြတာဗရိတ်ကိုက်ခိုင်းတယ်ညာနေပြီးထိမ့်ပေးပါရှင်းမကားနဲ့တွေ့ပြီးအတန်မီးတယ်ခလန်လန်လေးအတန်လေးမီးတယ်ကားနဲ့နီးပြီးဆိုင်ကယ်ပြီးနီးပြီးဆိုနီးချစ်ချင်းမဲ့သုံးမိလေးပဲလောက်သုံးမိလောက်ကပဲထအော်နေတာပဲဘုန်းကြီးတို့စီးတဲ့ကားလည်းအဲ့လိုပဲရန်ကုန်မှာဟာအော်အော်နေတာစိတ်ထဲမှာဒီအော်ကြီးစံအသိမရှိတဲ့တတ္တဝါကြီးနော်ယောဝတ္ထုပဲဆိုင်ရာလေးတွေတောင်မှာအဲ့ဒါလို့ရန်သူလို့အမြဲတမ်းလို့ထိန်ခိုင်းတယ်ရန်သူရှိတယ်ချင်းမှာအန္တရာယ်ရှိတယ်အဲ့ဒါလို့ကိုချင်းမှာရည်တဲ့ရှိရောက်ရှိရောက်ထဲကိုချင်းချင်းတာအန္တရာယ်အနီပြလာလိုက်အနီတွေပြလာအဲ့ဒါလို့ထိကိုရုပ်တိုးတက်တာလေးတွေပေါ့ထုံနေတူစွာဒီခန္ဓာကိုယ်ထဲမှာစေစင်းထဲမှာအာကုသဝင်လာပြီးတော့စိတ်ကိုနိုင်နေအောင်အားထုတ်ထားတဲ့ပုဂ္ဂိုလ်စိတ်တနုပဒနာကျဉ်းကျဉ်းချင်းချင်းအားထုတ်ထားတဲ့ယောဂီပုဂ္ဂိုလ်ဟာစိတ်တဝေဒနာကာယဝေဒနာစိတ်တဓမ္မတတိပဋ္ဌာန်တရားကိုပြည့်ပြည့်ဝဝအလုံးလုံးထားတဲ့ပုဂ္ဂိုလ်သည်လောဘဖြစ်တော့မယ်ဆိုအင်းလောဘဖြစ်နေပြီထိမ့်လိုက်ဖြစ်ဆိုမပေါ်ဘူးလားပေါ်တယ်မကြမ်းလိုက်တော့ဘူးကြမ်းတဲ့လောဘတွေမဖြစ်တော့ဘူးချင်းချင်းတည်ထိမ့်လိုက်တယ်ကြည့်ကြောတူတယ်ဆိုတော့အဲ့ဒါပြောတာတိတယ်တတိကတ်လိုက်တယ်ဒါဆိုဒေါသတွေဖြစ်လာတယ်ဆန်ကျင်ပဲကိုစကားနားမတော့ကိုလည်းကိုခိုင်းတာမလို့ဘူးဒေါသဖြစ်ဒါမဲ့ချက်ချင်းပြန်ထိန်လိုက်ထိန်ခိုင်းတယ်ဟေးမင်းအာကုသို့ဖြစ်နေပြီနော်အရိယာသူတော်ကောင်းတွေပဲသောတာပန်ဖြစ်နေပြီဆိုသူဘုကမင်းပုထုဇဉ်စိတ်ရောက်နေပြီမင်းဘလူဝင်နေပြီဘလူဆိုတာကြမ်းတမ်းကျန်းတယ်ဘလူကကျန်းတယ်မင်းမကောင်းတော့စိတ်ရင်းဝင်နေပြီမင်းနှလုံးသွေးပူလောင်နေပြီကြည်သတိထားကြည့်မင်းဝင်လေထွက်လေချူဆိုင်မှုမြန်နေပြီဟောဘုန်းတော်တို့မှာဆိုရင်ဟိုကားကြီးနောက်ဆုတ်လင်းတတိနောက်ဆုတ်မဲ့တတိနောက်ဆုတ်မဲ့ကားကြီးနောက်ဆုတ်တော့မဲ့ဆိုအော်တာကားကတတိနောက်ဆုတ်မဲ့ရှေးတိုးတော့နောက်ဆုတ်တော့မဲ့တတိနောက်ဆုတ်တော့မဲ့အဲ့လိုအော်နေတာဟိုမြန်မာတန်နဲ့အော်နေတာကားကြီးမှာအဲ့လိုကဲအတ္တိပေးနေတဲ့ခန္ဓာကိုယ်ကတရားဆိုတာတရားဓမ္မတွေသိသိမွေးတာဗျာတခါတည်းအံ့ဩပဲအလွန်အံ့ဩပဲကောင်းတယ်စိတ်ကိုနိုင်နင်းသွားပြီလေဒီခန္ဓာကိုယ်ညာလေးနဲ့စူးစူးဆိုင်ဆိုင်ကြည်မှန်မြင်လာတဲ့အခါမှာအလေးချင်းနေမြင်လာတဲ့အခါမနေ့ပိုင်းကပြောသလိုပေါ့အလေးချင်းဗုဒ္ဓဘာသာတရားအထုစားပုဂ္ဂိုလ်အလေးချင်းမြင်နေတဲ့ပုဂ္ဂိုလ်တကယ်ဝိပဿနာထိုက်ထားတဲ့ပုဂ္ဂိုလ်သုံးမျိုးကိုမနေ့ပိုင်းကပြောခဲ့တယ်အဲ့ဒီတော့စားထိုင်တဲ့ပုဂ္ဂိုလ်ဟာဝေဒနာကိုသီးမခံနိုင်ဘူးဝေဒနာသီးမခံဘူးမသီးမခံအလေးချင်းမှမရှိပဲသူကဝေဒနာသီးမခံတဲ့ဝေဒနာပေါ်လာလို့ချင်းလှုပ်ဖို့ချွေးဖို့ပြောင်းဖို့ဖြစ်နေတယ်ဒုတိယအလေးချင်းအာကြီးနေတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာကိုသီးခံတတ်သွားပြီဝေဒနာအကြောင်းသိသွားပြီဒီဝေဒနာဟာတတ္တိကုံရင်ရပ်သွားမှာပဲဥမာလေးပြောမယ်ပုံပုံတို့အတွေ့အကြုံဘုသူမဟာစီရိတ်တာမာနေတော့အဲ့ဒီကအစတင်သားဘောကအဲ့ဒီတော့နဝရနဝ3ပါရှိသည်နဝရပေါ့ယင်တက21နဲ့အချီအဲ့ဒီမှာသွားပြီးစာမွေးပြီးတာအဲ့ဒီမှာသွားနေတာအဲ့တော့တရားအားထုတ်တဲ့အခါမှာကိုနားကလူတွေကြည့်တယ်ဟာနိုင်ငံခြားသားတွေရောညင်းနဲ့သူတို့မလှုပ်ကုန်မလို့သူတို့ဇင်းညာမြ6ပြီဆိုတော့ဇင်းညာမြတော့ပြီဆိုတော့အိုးတီတီငင်းနဲ့ဆန့်ဇင်းညာ6တာအဲ့ဒါလေ့လာတယ်သူတို့ကဘာသာရှားကြီးကကိုယ်ဘာသာလေ့လာနေတာဒီဘာသာကိုရောက်ပြီသူတို့ကခရစ်ယာန်တွေသူမေးကြည့်တယ်တကယ်တယောက်ကဘယ်လိုသူကတယောက်ကမွတ်စလင်နဲ့တယောက်ကခရစ်ယာန်နဲ့တော့အစ္စလမ်လည်းပါတယ်အမျိုးမျိုးပေါ့ပေါ့အဲ့ဒီမှာများတော့ပဲခရစ်ယာန်တွေများ
ထွင်းကြကြလေးလာလေးလာလဲလေးလာရောဒီတည်းမဖြုတ်တော့ဒီတရားမှဒီတရားဖြစ်သွားပြီဒီဖះအဆုံးမမှာဒီတရားမှတော့မရှိတော့ဘူးငါ့မှာအဲ့လိုဖြစ်သွားတာဒါကြောင့်ဘယ်ဘာသာမဆိုပေါ့လေးလာတယ်ဘုန်းကြီးတို့ဆိုရင်အလုံးဘာသာကိုလေးလာတာအကုန်လေးလာတယ်ဖတ်တယ်ဘယ်ဘာသာမှာကောင်းလို့ရရာလေးတွေရှိတယ်ဘယ်ဘာသာတွေမှာတော့ဒါတွေကကိုမလို့ချင်းမလို့ချင်တာလေးကိုပေးဖယ်တာအတင်းမပြောနဲ့ဘယ်ဘာသာကမှအတင်းမပြောနဲ့ကိုမလို့ချင်းလို့ချင်းမကြိုက်ရင်ဒါတွေပေးဖယ်တာကြိုက်တာလေးကိုယူဖိနို့ဟိုမွတ်စလင်တွေကိုပုံသိအာစိတ်ထဲမှာကျင်နေတယ်ဘယ်သွားတော့ခီးသွားလို့ရှိနေလေယထာနဲ့တော့ယထာခဏရက်နေရက်နေချင်းချင်းအခင်းခင်းဖယားရှိခိုးတာဗျာရောက်တဲ့နေရာဘယ်နေရာလို့ရောက်တဲ့ခဏနဲ့ခဏနားလို့ချင်းအဲ့ဒီနေရာမှာအကိုခင်းခင်းပဲတရှိခိုးတယ်အဲ့ဒါလို့အဲ့ဒါလေးကဘိုးသူတည်းယူဒါသိကောင်းတယ်အဲ့ဒါလို့ဘိုးသူတည်းယူဒါသိကောင်းတယ်ခရိယဘာသာမှာလည်းအဲ့ဒါလို့ပဲဘိုးသူတည်းယူဒါတွေအများကြီးရှိတယ်သူ့ဘောမေတ္တာထားပုံလေးတွေသူ့အသိအားကောင်းတိတ်ကညာပုံကမယွေးပေးကန်ဆောင်ကြမှုရှိတယ်။လူကံပုဂ္ဂိုလ်လူလူဘလူအကုန်လူလဲတာပဲ။သို့သောသူတို့မှာအယူဆွဲထားတာတွေကိုမမှားယွင်းတဲ့အယူဝါဒဆွဲထားတာကဒါကတော့သူ့အလုံး။ကာမိစေတီတီတီသူကမှားယွင်းတဲ့အယူတွေ။ဘာမှလုံးဆရာမလို့ဒါတွေ။ဒီလဆောင်ချောင်းတန်ဘုရားကိုယ်ဝဲတန်ဘုရားမင်းပြည်တရားမင်းဘုရားကိုယ်ဝဲတန်တန်မရှိကိုဆရာမလို့ဘူးအဲ့တို့။အဲတန်ခါရှိကိုလို့ချင်းပြတ်တဲ့ဗာလိညာလေးအဲ့ဒါတွေအယူဝါဒတွေကဒါသူသူတို့သူ့လို့တာတော့။ကိုကကောင်းနိုးရာလေးကိုလေ့လာထားရယူရဒါလေးတွေတကယ်ကောင်းတယ်မိမိရဲ့စိတ်ထဲမှာအရာရာတိုင်းမှာစိတ်စဉ်တို့ဤထင်ရှားမှုလေးကိုကတတိနဲ့သိသိပြီးမှတ်ရကဲမှတ်ပေါ်ဒီစိတ်ကလေးကိုပြုပြင်မှုများလာပြီခန္ဓာကိုညံတဲ့အသုံးပြုပါများလာပြီဆိုရင်ယောဂီပုဂ္ဂိုလ်ဟာဘာဖြစ်လာတယ်စိတ်ကိုတိုင်လို့ရတာစိတ်ကိုထိန်းသိမ်းလို့ရတာစိတ်ကိုစောင့်ရှောက်လို့ရတာစိတ်ကိုဆုံးမလို့ရတာဒါကြောင့်မလို့မြတ်စွာဘုရားကသူတို့ဘာစိတ်ကိုဆုံးမဖို့တဲ့ကိုယ်စိတ်ကိုဆုံးမလို့ရဖို့ဒီအရေးကြီးတယ်လို့မိန့်တော်မူတာစိတ်တံရခတမေတာဝီလောကီလောကုတ္တရာပညာအမျိုးမြင်ကြီးသောအမျိုးသားအမျိုးသမီးတို့သည်စိတ်ကိုဆုံးမရမယ်စိတ်ကိုစောင့်ရှောက်ရမယ်ပုထုဇဉ်စိတ်မှာအရိယာစိတ်ဖြစ်အောင်ပြုပြင်ရမယ်ဘုရားကအဲ့လိုဆုံးမစိတ်တရခရမစိတ်တဒါနာဒုက္ခဝစိတ်ကိုဆုံးမလို့ရသွားပြီဆိုရင်ချမ်းသာလောဘစိတ်ပေါ်လာ။အော်လောဘဖြစ်နေပြီ။ထိမ့်လိုက်တယ်။ဤသွားတာပဲ။ဒေါသစိတ်ပေါ်လာ။အော်ဒေါသဖြစ်နေပြီ။ဖြစ်နေပြီ။သိလိုက်တယ်။ရှေ့စိတ်နောက်စိတ်ပဲ။ဒေါသမဖြစ်တော့ဘူး။ဤလို့ညင်သွားတာ။နှလုံးသွေးလေဒီဟာတရားဝတ္ထုရမှာနှလုံးဟာတရားဝတ္ထုရှိ။ဒီနှလုံးသွေးရာဒီနှလုံးကိုမြန်းတယ်ဒေါသစိတ်မြန်းတယ်။လောဘဒေါသမောဟတွေမာနတွေမြန်းရည်နှလုံးကိုမြန်းနှလုံးကိုမြန်းတယ်။ကိုယ်တတိထားကြည့်လူတရားလေးဒီတို့ဘုန်းကြီးတို့ဒီတရားအားထုတ်တရားတွေတကက်ကိုအားထုတ်ထားတဲ့ပုဂ္ဂိုလ်နှလုံးနဲ့စက်ကြည့်နှလုံးကနှလုံးကိုတိတ်နှေးနေတယ်ဘုန်းတော်အမေရိကန်မှာဟိုကွန်ဂရက်ခွန်နေနေချင်တာဘုန်းကြီးနှလုံးကိုစတင်ထည့်ဖို့အတွက်အဲစတင်ထည့်ပြီးနောက်တနေ့မှာဘုန်းရတရားအလေးကြီးနေမြဲတဲ့လို့နော်အဲ့ဒါဆေးဝင်ရောက်ပြောင်းတာနှလုံးဆက်ချင်တယ်ဆိုတော့နှလုံးကဆရာမအနာမထဘာဖြစ်လို့တော့ဘာဖြစ်လို့နှလုံးကိုနှေးရတယ်အလွန်နှေးနေတယ်တဲ့အဲ့ဒါတော့မနှေးရဘူးဒါကျမ်းမိုက်တူရွှင်ချက်ရှိနေပဲဟောအခုလည်းဘုန်းကြီးနဲ့ကိုကငါးလပိုင်းကစစ်တယ်စစ်စည်းတယ်ဟိုအဲစာမီဆေးုံမှာစမီတဝဲဆေးုံမှာအဲမြန်မာကစမီတဝဲဆေးုံမှာသွားဆက်တယ်ဘုန်းကြီးကဟိုလေးကိုကျင်းကျင်းတန်းတန်းမရှူတတ်ဘူးသူကကျင်းကျင်းရှူပါကျန်တဲ့နဲ့ရှူဖို့ကိုရည်ရင်းနေတယ်ရှူအတူအတင်းရှူခိုင်းတာရှူရမှာစိတ်ထဲမှာရည်ရင်းနေတယ်
အဲ့တော့သူတို့ကဒါအဆုတ်တကူဖြစ်နေပြီခဲ့တဲ့လူတွေကလောကကြီးကကိုယ်စိတ်ကညင်ညင်တီတီညင်ညင်လေးပဲဒီခန္ဓာကိုယ်အေးတဲ့နှလုံးစိတ်ကိုဒီဟာတရားဝတ္ထုထောက်ပြီးအေးညံ့အေးပြီးဒီတင်တင်မွေးမွေးပဲရှိနေတာကိုယ်စိတ်ကကြမ်းတမ်းတဲ့အစိတ်ကိုအာရုံမမွေးဘူးကိုယ်စရိုက်ကလည်းဒီလိုရှိမှာပေါ့တင်တင်မွေးမွေးလေးတဲ့ခန္ဓာကိုယ်အေးအေးဆေးဆေးပဲရှူလို့ရှိရင်အကြမ်းတမ်းမတူအဲ့လိုမရွှောက်ရတာဖြစ်နေပြီညာယောဂတို့ရှိတယ်ဆိုဟာအနှလကြာဘာမှမရှိဘူးစိတ်ပြန်နဲ့ဘာမှမရှိဘူးအခုလည်းဩတလားတော့သွားဆက်တယ်အဲ့လားရှူတာနည်းနည်းနှေးလို့တဲ့နဲနေလို့တဲ့အခုပြန်စနှစ်လဆောင်ပါမယ်တဲ့ဩလောကကြီးကခက်တော့ခက်တယ်ပေါ့လောကီနဲ့လောကုတ္တရာကတော်တော်လေးခက်တယ်လောကီလှိုင်းနဲ့လောကုတ္တရာလှိုင်းကလှိုင်းခြင်းကဘုန်းကြီးတို့လောကုတ္တရာဆိုတဲ့ဒီတရားကအလွန်သိမ်မွေ့တယ်ဗျအလွန်သိမ်မွေ့တယ်လောကုတ္တရာတရားသိမ်မွေ့တယ်နည်းနည်းတယ်နဲ့ရှိုင်းတယ်စိတ်ပိုင်းဆိုင်ရာလေးအနှုတ်နူးညံ့နေတယ်ဝိပဿနာဉာဏ်ဖြစ်နေပြီဒီအရိယာသူတော်ကောင်းကြီးတွေဆိုအထူးပြောကြမှာလို့သောတာပန်သဂ္ဂါကံတို့အနာဂံတော့အဆင့်ရှိသွားမယ်ဆိုအထူးပြောကြမှာလို့အနာဂံဆိုတော့ကာမရာဂမရှိတော့ဘူးလေဟိုသဂ္ဂါကံဆိုတောင်းမှမယ်အလွန်ထိန်သွားပြီသောတာသတိရောမထိန်သွားပြီသောတာပန်ကလည်းဗရိတ်ကင်သွားပြီအဲ့ဒါဘာလို့ဆိုပရိကိတ်သွားပြီမပေါ်ဘူးလားပေါ်တယ်သခရာကံလေးလောဘဒေါသမောဟပေါ်တာပဲတူသွားပြီဖြစ်ကြောတူတယ်စိတ်ကိုကျန်းတမ်းတဲ့စိတ်မရှိဘူးဒီလိုဆရာတော်ကြီးတွေပေါ့ဘုန်းကြီးတို့ငယ်ငယ်တုန်းကဆရာတော်ကြီးတွေစီအခုလေးလာတဲ့အခါမှာမှတ်မိနေတယ်ဟိုးတထုံမူလမင်းကောမူလမင်းကောဇေရောဆရာတော်ဒုတိယဆရာတော်ပေါ့ဆရာတော်ဥဒိတ်ခဆရာစစ်တော်အဲ့ဒါဘုန်းကြီးတို့တွေ့တာအသက်80လောက်ရှိနေတယ်ဘုန်းကြီးအဲ့ဒီမှာမာစီဆရာတော်ကြီးတရင်သုံးတော်မူတဲ့အကြောင်းလေးမှာတသားအကြောင်းလေးမှာသွားပြီးတော့နေရောညာအလုပ်လုပ်တယ်လုပ်အားကြီးပါလို့ဆရာတော်ကြီးကညနေကျခေါ်ခေါ်ပြီးတော့တရားနဲ့မေးတယ်ဘုန်းကြီးဝကြီးဝငယ်ပြုစုပြီးတော့တရားမေးတရားလျှောက်တယ်ဆရာတော်ကြီးရဲ့အနေထိုင်လေးကတခါတည်းခက်ထန်တန်လေးခက်ချမ်းချမ်းလေးပြောတယ်တပည့်တွေဆုံးမလာတာအကက်ခတ်မိတယ်ပေါ့လေခက်ချမ်းချမ်းလေးပြောလိုက်တယ်ဟိဟောက်တယ်လို့ပေါ့ဒါပေမဲ့သူ့အနေနဲ့ကြည့်သူ့ပြုံးပြုံးလေးပြန်ပြုံးနေအာတဏှာပြောင်းပြီးတော့အောင်ပြောင်းလိုက်တယ်အဲ့တော့ညကြတော့ဘုန်းကြီးဘုန်းဗျာလို့ဘုန်းကြီးအဲ့တော့ပကံကဝါဆိုပြီးပြန်သွားတဲ့ကပကံကလာပါတယ်ဗျာသူဘုန်းကြီးကအဲ့ဒီမှာအေးပကံလို့ပဲခေါ်တယ်မြောက်ဦးဆရာတော်လည်းနာမည်လည်းမရှိသေးဘူးအဲ့တော့35နှစ်လောက်35 36 36နှစ်အေးပကံပဲခေါ်တယ်ပကံလေးမမဖះအဲ့ဒါတရားနဲ့ပတ်သက်ပြီးပြောပြသူ့ရဲ့နှုတ်ဟိုဒီစိတ်နေစိတ်ထားလေးတွေပကံတဲ့တရားဆိုတာတိမ်မွေးတယ်နော်ဒေါသထွက်လို့မရဘူးကွာတဲ့ဒါပေမဲ့ဒေါသထွက်မှသူတို့ကအာနာကိုကိုယ်စကားကိုနားထောင်မယ်ဒေါသထွက်ပြီးလဲရတယ်ကွာရည်ရင်နေတယ်ဟဲ့စိတ်မရှိဘူးစိတ်မဝင်စားဘူးအဲ့ဒါထွက်လျရတာလို့ပြန်ခဏခဏရည်ရင်နေတယ်။အော်လူတွေနဲ့ရောချဲ့ရတာခက်သားပဲလူတွေနဲ့ရောချဲ့ရ။အဲ့တော့စိတ်ထားနေဘုန်းကြီးတို့နောက်ပိုင်းကျဆရာတော်ကြီးကပြောင်းနေမှုတဲ့အခါမှာဘုန်းကြီးမမီလိုက်တော့ဆရာတော်ပြန်ပြီးမှနောက်နှစ်နှစ်လောက်မှတစ်နှစ်လောက်မှပြန်ရောက်သွားတာ။ဓာတ်တော်တွေကျွင်းတယ်။အဲ့ဒါဒကာကြီးတွေရောက်လာတော့ဟာဦးစင်းလားအေးဦးစင်းပကံဦးစင်းရောက်လာတယ်ဆိုတော့ဟုတ်အဲ့ဒါကနည်းနည်းလေးကိုကမြောက်ဦးပြန်ရောက်ပြီးပြန်လာတာ။အော်ပြန်ရောက်ပြီပြန်ပြီးတော့ပြန်ကြွားလာအိမ်မှာခဏအလားနားယူပြီးတလလောက်တော့နားတယ်ဆရာတော်ကြီးမရှိတော့ဘူးဆိုတော့ဒီအာဒါစီအာမရှိတော့အဲ့တော့တလတော်မနေခဲ့တော့တပတ်လောက်ပဲနေခဲ့တော့တယ်အဲ့တော့ဆိုလိုတာကအရိယာသူတော်ကောင်းကြီးတို့ဟာနှလုံးသားသိပ်ပြီးသိမ်မွေးတာရှုမှုရှိုက်မှုလေးကအလွန်သိမ်မွေးသွားရှာတော့သူကချင်းချင်းတန်းတန်းအမှုရာတွေပြတ်ကိုမပြတော့ကိုနေတဲ့ကအယူယူနေတဲ့ကသို့တော့တစ်ခါတည်းပြောရဆိုတာကနည်းနည်းလေးတော့ဒါလေးခက်ချင်စရိုက်အားရသူ့ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ကနည်းနည်းလေးတော့လူကြားထဲမှာနေလူတွေနဲ့အသုံးပြလူတွေကိုပဲဒီလိုပြပြရတဲ့အကြောင်းပြောပြ
အဲ့ဒီတော့မှစိတ်ထဲမှာအော်သူတော်ကောင်းကြီးတွေကဒီလိုကိုစဉ်းစားလို့မရအောင်တခါတရံကြလို့ချင်းဒီဆရာတော်တရားရတာဟုတ်မှဟုတ်ရဲ့လားအဲ့ဒါတော့ကိုတန်တရားကိုဝင်သွားတာခကြံကြံလေးပြောတာလေးတွေ့ရတယ်ဓမ္မသူနဲ့အနိကပေါင်းယူတော့မှဟာသာတိမဟုတ်ဘူးအဲ့ဒါလို့တိမ်မွေးတယ်အလွန်တိမ်မွေးသွားတာအဲ့ဒါဖယားရှင်ဆုံးမနဲ့အဲ့ဒီပရိယတ်တီနဲ့တွဲရတာကာယမုဒ္ဒရာစိတ္တမုဒ္ဒရာကာယုစုကန္တာစိတ္တုကတာကာယလာဝညတ်တာစိတ္တလာဝညတ်တာကာယပါကုညတ်တာစိတ္တပါကုညတ်တာသောမနတာစိတ္တသိပြီအဲ့ဒါလေးပေါ်ပြီးအဲ့ဒါကြည့်တာအော်ကိုယ်ပေါ်ပပင်းချင်းစိတ်ပေါ်ပါချင်းကိုယ်တိမ်မွေးချင်းစိတ်တိမ်မွေးချင်းနူးညံ့သိမ်မွေးနေတာလေးတွေကဒါရီယာသူတော်ကောင်းလက္ခဏာလေးတွေအရိယာသူတော်ကောင်းလက္ခဏာလေးအရိယာသူတော်ကောင်းတွေရဲ့လက္ခဏာလေးတွေအဲ့ဒါတော့သိမ်မွေးတာဗျာနူးညံ့နဲ့သိမ်မွေးတယ်သို့တော်အခက်ခက်ရဖို့ခက်တယ်ရွှေအကြောင်းဖျောင်းသိတယ်လို့လူအကြောင်းပေါင်းပါသိတယ်သူတော်ကောင်းကြီးနဲ့တာရှိစွာပေါင်းပါများလာတော့ပါသိထိုသူတော်ကောင်းကြီးမြတ်ရဲ့အဆုံးအမလေးတွေကိုနားထောင်ခြင်းအပြင်သဘောပေါက်လာသာသူတော်ကောင်းကြီးပဲဒါအရိယာသူတော်ကောင်းကြီးတွေပဲသူတို့အဆုံးမလေးတွေကတကက်ကိုရင်နှင်းဖြစ်တဲ့အဆုံးမလေးဖြစ်လာမှန်ကန်တော့ခန္ဓာကိုယ်ထဲမှာရှိတာဒီကိုတကက်ပေါ်ထုတ်ထုတ်ပြသူတို့သိလာအဲဒီတော့မှဩတရားရှိမြင်အဲ့ဒီကသိရတယ်အဲတော့မြတ်စွာဘုရားကနံပါတ်1အရိယာဆရာကောင်းသမားကောင်းကိုမီးဆရာကောင်းသမားကောင်းနဲ့တွေ့ပြီဆိုရင်သူတန်ကတရားကိုနာခန္ဓာတရားသစ္စာတရားတွေနားထောင်နားထောင်တဲ့အခါမှာနှလုံးသွင်းလဲမှန်ထားအောင်နှလုံးသွင်းနေခန္ဓာလမ်းမချော်နဲ့နှလုံးသွင်းမှန်ဖို့လို့ဒါသူစရိုက်နဲ့ကိုယ်စရိုက်အဆင်မပြေဆိုပြီးတော့နှလုံးသွင်းမှမစီရဘူးအကုသို့မှဖြစ်စီရဘူးတရားရှိမတူသူတယောက်နဲ့တယောက်ကရှင်သာရိပုတ္တရာရှင်မောက္ကလံစရိုက်ခြင်းမတူလीရှင်မောက္ကလံကျတော့ခက်ကြမ်းကြမ်းနဲ့အလုံးလုံးလာခဲ့တကုရှင်ဆိုတော့ခက်ကြမ်းကြမ်းနဲ့ဆုံးမလေးရှိရှင်သာရိပုတ္တရာကျတော့တင်းတင်းမွေးမွေးနဲ့ဆုံးမလေးရှိပညာရှင်တို့ကရှင်သာရိပုတ္တရာပညာရှင်မို့လို့သူတို့နှစ်ပါးကလဲဝဲရလဲရရမတူဘူးပညာရှင်ပုဂ္ဂိုလ်ကသူ့ရဲ့စကလုံးကထွက်တိုင်းထွက်တိုင်းမှာအလွန်နူးညံ့တယ်သိမ်မွေ့တယ်ဩဝါဒဒါကြောင့်လို့ရှင်သာရိပုတ္တရာဩဝါဒပေးသိကောင်းတယ်ဒီပြည်ဆံတဲ့နိုင်ငံတွေကတခြားနိုင်ငံတွေကအင်းဖယားထံကိုရောက်လာပြီးတော့တရားဒေနာတရားနိုင်နှလုံးသွင်းပြီးတော့ယဟန်ပြုပြီးတော့ပြန်ကြတော့မယ်နှစ်လသုံးလလောက်အနိမကဖယားအာထုံမရပြီဆိုဖယားကသာရိပုတ္တရာထိဝင်ခဲ့ကြအောင်ရှင်သာရိပုတ္တရာချီဝင်ခဲ့ကြအောင်သူအဆုံးမယူကြအောင်အမြဲတမ်းလွတ်တဲ့ရှင်သာရိပုတ္တရာဘာဖြစ်လို့ရှင်သာရိပုတ္တရာထံလွတ်တဲ့ရှင်သာရိပုတ္တရာကအဆုံးမသိကောင်းတယ်ဒီဆုံးမတာအမြဲတမ်းကာယမိမသမတ္တတာပရိဇာနာတ္တပုဏ္ဏပုဏ္ဏကာယီသဘာဝဝိရိဒ္ဓနာဒုက္ခသနာကရိတတိရှင်သာရိပုတ္တရာကမ္မထမ်းပေးတာငါရှင်တို့တင်တို့ကိုကိုယ်နိုင်ငံကိုနေရာကိုမျိုးကိုဌာနရောက်လို့ရှိရင်တခြားဘာသာရှားတွေကမေးလိမ့်မယ်။ဂေါတမဘုရားကသင်တို့ကိုဘာတရားတွေဆုံးမလိုက်တယ်လဲ။ဘယ်တရားတွေနဲ့ဆုံးမပြီးတော့ခေါ်ပေးလိုက်ပဲသင်ပြသင်တော်တော်သင်ပြတာပေးတယ်လဲလို့မေးလို့ရှိရင်တဲ့ဖြေတတ်ကြပါစေ။ဖြေတတ်ကြပါစေ။ဒုမြတ်စွာဘုရားကတစ္ဆာတိအောင်ဥစ္စာဟောခိုင်းဟောတယ်ဝိဇ္ဇာနဲ့ဆရဏတီးအောင်ဟောတယ်ကျင့်တယ်တီးလည်းတီးအောင်ဟောပေးတယ်ကျင့်လည်းကျင့်ခိုင်းတယ်တီးလည်းတီးအောင်ဟောပေးတယ်ကျင့်လည်းကျင့်ခိုင်းတယ်ဝိဇ္ဇာနဲ့ဆရဏဆရဏနဲ့ဝိဇ္ဇာအရှင်တို့ဂေါတမဗုဒ္ဓထံတော်ဘာကိုရောက်တယ်ဘုရားရှင်ကဘာဒီမှာလိုက်တယ်လဲဆိုသင်တို့ပြောတတ်ပါစေခန္ဓာအရှိကိုညာအသိနဲ့ကြိုက်အောင်ဟောပါတယ်ပြီးတော့အရှိကိုပဲလို့သိကာယမသမတ္တစောင့်ကြည့်တဲ့အလို့တရားအားထုတ်တဲ့ဆိုတာကိုယ့်ကိုယ်ကိုစောင့်ကြည့်ရတဲ့အလို့လို့ထားစောင့်ကြည့်တဲ့ခဏလေးမို့အဖန်ဖန်ထက်တဲ့အဖန်ဖန်ထက်တဲ့စောင့်ကြည့်ရတယ်ထိုင်နေစဉ်မှာလည်းတတိဝိရိယဉာဏ်တွေပဲစောင့်ကြည့်ရတယ်ယနေ့စဉ်မှာလည်းတတိဝိရိယဉာဏ်တွေပဲစောင့်ကြည့်နေရတယ်သွားနေစဉ်မှာလည်းတတိဝိရိယဉာဏ်တွေပဲစောင့်ကြည့်ရတယ်
ထိုင်နေစဉ်မှာလည်းသတိဝိရိယတို့ဉာဏ်ဆောင်ကြည့်ရတယ်လျောင်းနေတဲ့အခါစားစားတောက်တောက်ပြူအမူအရာတိုင်းကိုအမူအရာတိုင်းမှာနှုတ်အမူအရာတိုင်းမှာစိတ်အမူအရာတိုင်းမှာသတိဝိရိယဉာဏ်တို့ဖြင့်အမြဲတမ်းပမာထက်တဲ့စောင့်ကြည့်ပါများယင်ယုတ်သဘောနဲ့သဘောတွေတွေ့လာမယ်ယုတ်တရားရဲ့ဖြစ်တာတွေနန္တရားရဲ့ဖြစ်တာတွေတွေ့လာမယ်ယုတ်တရားရဲ့ဖြစ်တာတွေနန္တရားဖြစ်တာတွေ့မယ်ယုတ်တရားနန္တရားရဲ့ဖြစ်တာဖြစ်တာတွေ့မယ်မိမိယုတ်တရားတို့ရဲ့ဖြစ်နေတာတွေ့မယ်မိမိယုတ်တရားရဲ့ဖြစ်တာတွေ့မိမိယုတ်တရားရဲ့ဖြစ်တာဖြစ်တာတွေ့မယ်မိမိနန္တရားတို့ဖြစ်နေတာတွေ့မယ်မိမိနန္တရားဖြစ်နေတာတွေ့မယ်နန္တရားရဲ့ဖြစ်တာဖြစ်တာတွေ့မယ်သူတော်ဘာတို့ယုတ်တရားကဖြစ်နေတာတွေ့မယ်သူတော်ဘာယုတ်တရားဖြစ်ပြနေတာတွေ့မယ်သူတော်ယုတ်တာဖြစ်တာဖြစ်တာတွေ့မယ်သူတော်ဘာဤနန္တရားတွေကဖြစ်နေတာတွေ့မယ်သူတော်ဘာနန္တရားကဖြစ်တာပြစ်တာတွေ့မယ်သူတော်ဘာဖြစ်တာပြစ်တာတွေ့မယ်မိမိသူတော်ဘာနှစ်ဦးသားလုံးတို့သည်လည်းပဲဖြစ်နေတယ်ပြနေတယ်ယုတ်နံနှစ်ပါးတို့သူတော်ဘာယုတ်နံတလောကလုံးမှာရှိယုတ်နံတွေအတူတူတပေါင်းစီဖြစ်ပြီးတော့ခန္ဓာငါးပါးယုတ်နံနှစ်ပါးတို့တတွဲချင်းဖြစ်ပြီးတတွဲချင်းဖြစ်တဲ့တပေါင်းနဲ့ဖြစ်ပြီးတပေါင်းနဲ့ပြနေတယ်အဲ့ဒါလိုဖြစ်ချင်းဖြစ်ချင်းဘာမှလည်းမြင်ပါမျက်ရည်မုံညံကဆုံးညံတို့ရောက်အောင်ကြိုးစားရတဲ့အလို့ဒီဖြစ်ဖြစ်ဒီမြင်ပါမျက်မုံညံကသူ့အသူဆုံးသွားညံကဆုံးသွားတာကိုကလှုပ်ပြီးတော့ဆုံးရတာမဟုတ်ဘူးဖြစ်ချင်းဖြစ်ချင်းကလှုပ်ဖြစ်ဖြစ်မဟုတ်ဘူးစိတ်ကူးရင်ပြီးဖြစ်ဖြစ်မဟုတ်ဘူးပေါ်နေတဲ့သဘောလှမ်းကြည့်လိုက်တိတယ်အတိစရာလေးတိစရာလေးပေါ်လဲချိုးလိုက်ပေါ်လဲချိုးလိုက်ပေါ်လဲချိုးလိုက်သူသဘောသူပေါ်ပြီးသူသဘောသူပြောင်းနေတယ်သူသဘောသူဖြစ်ပြီးသူပြည့်နေတာလေးကိုညာကလှမ်းပြီးမြင်ရမယ်လို့အာဖြစ်တော့လုံနေရတာမဟုတ်ဘူးစိတ်ကူးနေရတာမဟုတ်ရန်တုံမလို့ဖတ်ရတာမဟုတ်ဘူးအဲဒါလို့အသေးစိတ်လေးရှင်သာရိပုတ္တရာကသင်ပေးလိုက်တော့ဩဘုရားရှင်ကဒါကြောင့်မို့လို့ရှင်သာရိပုတ္တရာထံလွတ်တာကိုဘုရားဟောတာလေးပုံမှာတခါတည်းမရှင်းမလင်းဘုသူရှင်သဘောပါရှင်သာရိပုတ္တရာအဆုံးမှာညရှင်းပြီးလင်းသွားတာမှန်ပါဗျာဥရှာလို့မဝအဲ့ဒါလို့ပေါ့နော်ဘုရားရှင်ကဘုရားရှင်ပြီးရင်ရှင်သာရိပုတ္တရာအဆုံးမှာဩဝါဒအလွန်ကောင်းပါတယ်သူကညံပညာအရာမှာဣတိတိရတာကိုပြောတဲ့အခါမှာပညာညာပါပါနဲ့စကားပြောတယ်ညံနဲ့အမြဲတမ်းအသုံးပြုတယ်ရှင်မောကလန်ကြပ်တော့တကူအရာနဲ့တုံးတယ်ခက်ချမ်းချမ်းလေးတုံးတယ်ခက်ချမ်းချမ်းပြောတယ်ခက်ချမ်းချမ်းလေးကြည့်ပါလားဒီသိဝင်နေရတယ်လာပြီဘုရားကပြောတယ်ရသအာနန္ဒာတဲ့ယဟန်ဒီမတန့်ရှင်းဘူးတန်ခါတွေမှာမတန့်ရှင်းတဲ့တန်ခါရှိတယ်ရှင်အာနန္ဒာကပိဋကတန်ခါပိဋကတလည်းမှာရှင်ဘုရားတို့ဒီလမစင်ကျဒုတိလပုဂ္ဂိုလ်ပါနေတဲ့အရှင်မြတ်တို့ထွက်တော်မူကြပါဆရာအာနန္ဒာပြောတော့မရရှင်မောကလာအထပြောတယ်အရှင်ဘုရားတို့တစ်ကြိမ်ပြောပါပြီနှစ်ကြိမ်ပြောပါပြီဘုရားသုံးကြိမ်ပြောပါပြီဘုရားဟိုဒုတိလပုဂ္ဂိုလ်ကလည်းပေးကတ်နေတာဒီတိုင်းမထွက်ဘူးဥပ္ပဘဝနာပြုတဲ့အခါတိလမစင်ကျတဲ့ပုဂ္ဂိုလ်တွေပါလို့ဘုရားကမြင်တဲ့အခါရှင်မောကလာဒိုင်းသူသွားမြင်တဲ့ဒုတိလပုဂ္ဂိုလ်တကုနဲ့လမ်းကြီးတော့အာကိုတော့တော်တော်မိုက်တာပဲဖယားရှင်ဒီလောက်ပြောနေတာအလေးမှန်တော့လက်နှချောင်းလက်ကတိကင်ပြီးတခါလွှင့်ပြတာဝါနှစ်ပြန်သုံးပြန်လောက်ကိုလွှင့်သွားတာတဲ့အဲဒီလောက်ထိကိုစာပေချမ်းအဲ့လိုခက်ချမ်းချမ်းလေးနဲ့ဆုံးမကိုတော့ဒီလောက်ထိမိုက်ရသလားဟောတကိုးယူပြီးတော့ပြက်လိုက်တာတခါနဲ့တန်ဃာရီရဲ့ဝါတပြန်နဲ့မလွှင့်သွားဘူးသူတော်သူကဒီစီလိုတဲ့ဆန္ဒမဟုတ်ဘူးတကိုးပါဝါနဲ့လွှင့်တာဟိုကြတဲ့အခါလဲဖက်ကန်ဖြည်းဖြည်းလေးသွားချခကြဉ္ဉံလေးဆုံးမတဲ့နေရာမှာရှင်မောကလာမယ်။ဒါတာမပုဂ္ဂိုလ်တွေကစဉ်းစားလိုက်ပြောမှာပေါ့။တာမပုဂ္ဂိုလ်တွေဆိုလို့ကျန်လိုက်တာဒီကိုယ်တော်ကြီးကတရားရတာမဟုတ်ရင်လားပြောချင်ပြောမှာဒီကိစ္စကိုပို့ပြောအောင်အဲ့ဒါလို့ဆို။ဒီကိစ္စမှာဆိုအတင်းပြောခံရမှာရှင်မောကလာနဲ့အဲ့လိုခကြဉ္ဉံလေးပြောမယ်။ဟာသူတော်ကောင်းဟုတ်ရဲ့လား။ဒါတော့ဒီကျန်နေရသလားဒေါသကြီးလိုက်တာအဲ့လိုပြောမှာသေချာပေါ့။သို့တော့စရိုက်ကိုနားမယ်နှလုံးသားကနူးညံ့ပြီးသားအကြောင်းညင်ညက်တဲ့ကအဲ့ဒါကိုခကြမ်းညမ်းလေးဆုံးမတာကိုပြောတာနေရာတိုင်းမှာမကြမ်းတမ်းဘူးသူကအဲ့လိုဆုံးမဖို့ရတဲ့ကကြည့်ပါနန္တော်ဘုရားရှင်နန္တော်ဗန္ဒနာငကားမင်းကြီးကိုဆုံးမတယ်အရှင်အာနန္ဒာတို့အရှင်ဥပါရုမထေရမြတ်တပည့်တော်ဆုံးမခွင့်ပြုပါဆုံးမနဲ့ခဏနေမင်းတို့ကနေကြရှင်မောက္ကလအလှကြတော့ရှင်ဘုရားတပည့်တော်ဆုံးမခွင့်ပေးပါအဲ့နန္ဒောပရဏဂမင်းရင်တခါနဲ့ဖယားချင်းကိုမမြင်အောင်တကိုးနဲ့သူ့တကိုးနဲ့အမျိုးမျိုးပေါင်ကြအောင်လုပ်တာ
အဲ့တော့ရှင်မောကလန်ကရှင်ချင်းမဲ့သူ့တဲ့ကြီးမားသောနဂါးကြီးကိုဖန်ဆင်းပြီးသူ့ခန္ဓာရစ်ပတ်လိုက်တာကျင့်လိုက်တာအဲ့တော့မှမပါဘီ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 ဒါသူကပြန်သေးတယ်နောဗရဏနဂါမင်းရတဲ့တခိုးတွေလွတ်တယ်ရှင်သာရိရှင်မောကလကလည်းရန်တော့ဖန်ဆင်းထားတဲ့နဂါးကြံတခိုးတွေပြန်လွှတ်တာခန္ဓာတခိုးတို့လောင်ကျွမ်းတော့တခါခန္ဓာတို့ပူလောင်အောင်အဲ့တော့မှသူကယဟန္တာကဖန်ဆင်းတဲ့ပုဂ္ဂိုလ်ဆိုပုပ္ပတုတဲ့ပါဝါရှိတာပေါ့နန္ဒဗရဏတိရိစ္ဆာန်တဲ့အများကြီးပါပါအဲ့ဒါနန္ဒဗရဏနဂါးရနောက်ဆိုခေါင်းညိုက်ပြီးတော့မှားပါပြီတပည့်တော်မှားပါပြီအဲ့တော့ရှင်ရဝန်ချတော့ဘုရားကဝန်ချတော့မှနဲ့ဘုရားကတော့နောင်တော့ဘယ်တော့မှမလွတ်တော့ပါဘူးအဲ့လိုဆိုတာဆိုလိုတာကတိတခါတည်းရန်ကြက်လို့ချင်းခကြញ្ញန်လေးသုံးမတယ်လို့ပြောတယ်ယဟန္တာတည်းအကတဝါကြီးတည်းတောင်းမှရှိခဲ့အဲ့တော့ဒီနေ့တရားအားထုတ်တဲ့ခါယောဂီကမ္မထအားထုတ်တဲ့ယောဂီပုဂ္ဂိုလ်နံပါတ်1တို့ဒီနေ့တိတ်ကံကောင်းတယ်အဖြစ်လို့တော့ဘုရားရှင်သာသနာမှာဘုရားပွင့်တော့မူတဲ့သာသနာမှာတို့တွေ့ရတာအဲ့ဆိုဘုရားမင်းတော်မူတဲ့ယန္တုတဲ့ဘုရားပွင့်တဲ့သာသနာတော်တွေ့ဖို့ဆိုတော့တိတ်ခတ်တယ်ဘုရားသာသနာမှာတွေ့ဖို့တိတ်ခတ်တယ်ဒုတိယသာသနာမှာတွေ့ပြီးတော့နန်းလေအောင်ဟောနိုင်ပြောနိုင်သောပုဂ္ဂိုလ်တွေနဲ့တွေ့ဖို့ခတ်တယ်မှန်တာပေါ့ဟောဘုန်းကြီးတို့မိုးကိုဆရာတော်ကြီးတို့မာစီဆရာတော်ကြီးတို့ဟောဆရာတော်ကြီးတို့ကိုယ်လည်းဒီဆရာတော်တို့အစချင်ဆရာတော်ကြီးတွေဟာနားလေအောင်နားထဲမှာသဘောပေါက်သွားအောင်တရားမထင်ရင်ထင်ကျင်လာအောင်ဟောစွန်းနေတဲ့တတ္တိရှိတယ်နားလေပန်းလေရောဟောပုံညွန်ပြနိုင်တော်မူတဲ့အရှင်မြတ်ကြီးတွေသူဆရာတော်ကြီးများရဲ့ဝေးဖွားလာခဲ့တဲ့တပည့်သာဝကတွေဆရာတော်ကြီးတွေမရှိပြညာတော့လေပခုံးပြောင်းယူရတဲ့ဆရာတော်လေးတရားတော်တို့ဘုန်းကြီးတို့ပါဝင်ပေါ့ဒီသူဆရာတော်ကြီးတွေဥပါနိဒယူပြီးတော့ဘုရားအဆုံးမနဲ့တွဲပြီးဆရာတော်ကြီးများအဆုံးမဘုရားရှင်အဆုံးမနှစ်ခုတွဲပြီးတော့ခန္ဓာနဲ့ညာနဲ့တွဲပြီးတော့သုံးပြုတော့ဩဘုရားရှင်မိန်တော်မူခဲ့တာဒါကိုဟောနိုင်ပြောနိုင်မိမိနားလေအောင်အဲ့လိုလေဟောပေါ်ညွန်ပြတဲ့ပုံကိုယ်လေးနဲ့တွေ့ရဖို့ခက်တယ်ဆိုတော့အော်ဒါကိုပြောတာကိုထူးထူးသူတော်ကောင်းကြီးတွေဟာကိုနဲ့တည်းမငက်ွက်ဘူးအဲမိုးကုတ်ဆရာတော်ကြီးတို့ဟောတဲ့တရားတွေအများကြီးဖြစ်တယ်ဟောခဲ့တယ်ဒီနေ့ကိုနှစ်ချိန်သုံးချိန်ကိုဟောတာအဲ့တလောက်ထိကိုတရားတွေဒီနေ့ဆရာတော်ကြီးတွေမရှိပြီညာတော့လေတရားတွေရှိတယ်ဘုရားကိုယ်စလဲဟောပေးတယ်ဆရာတော်ကြီးရဟန္တာမထေရကြီးတဲ့အရိယသူတော်ကောင်းကြီးတွေထိုတရားလေးတွေညာဒီနေ့ရှိနေတယ်ဒါတို့ကံကောင်းတာဘုရင်တို့တရားဓမ္မတွေသိကံကောင်းတာညာလေအောင်ဟောပေါ်ညွန်ပြတဲ့ဆရာတော်တန်ဃာတော်များနဲ့ပြေဖို့ခတဲ့တဲ့တတိယထိုတရားတော်များကိုနားထောင်တတ်သောနားပါဖို့လေလိုပြန်သေးတယ်နားလေအောင်တော့ဟောပေးနေတယ်ပြောပေးနေတယ်အဘိမဲ့နားမပါတဲ့ပုဂ္ဂိုလ်ကရှိတယ်။ရွှေနေတော်ကိုလေချော်တဲ့ပုဂ္ဂိုလ်ကရှိတယ်။ဘယ်တော့ပဲကိုယ်လက်ညှိုးထိုးပြီးဟောနေပြီညတော့သူ့ဟောတာမဟုတ်ဘူး။မဖာသာလာပါပဲနေတဲ့ပုဂ္ဂိုလ်ရှိတယ်။နားမပါဘူးတဲ့အဲ့ဒီပုဂ္ဂိုလ်။ကိုယ်ဒါတိုင်းဟောနေတာပဲ။ဒါတိုင်းပြောနေလှမ်းပြီးတော့ပြောနေတာဟောနေတာပဲ။ဒါပေမဲ့လို့ဖာသာတော်သူ့နားမပါဘူးသူ့မှာ။ညာနားမပါဘူး။ဘုရားကတော့အဲ့ဒါလို့တရားကိုနာထောင်နိုင်သောနာပါတဲ့ပုဂ္ဂိုလ်ဖြစ်ခဲ့တယ်နံပါတ်4အဲ့ဒီတရားတွေနာထောင်မဲ့လက်တွေကျင့်ကြံပွားများအားထုတ်နိုင်သောပုဂ္ဂိုလ်ဖြစ်ဖို့လေခက်ပါလေဩဘုရားရှင်သာနာမှာတွေ့ပြီနားလည်အောင်ဟောပေါ်ညွန်ပြတဲ့ပုဂ္ဂိုလ်ဒီနဲ့နဲ့တွေ့ပြီနာထောင်တဲ့နားလည်းပါပြီဒါပေမဲ့မကျင့်မရမတိမကျင့်မရကျင့်မရပြောခဲ့ပြီဝိဇ္ဇာနဲ့ဆရဏဆရဏနဲ့ဝိဇ္ဇာတိအောင်ကျူစမ်း
တိအောင်ကြိုးစားရတယ်တိအောင်တရားနာပြီးတော့မှနာထားတဲ့တရားကိုခန္ဓာကိုယ်ညာဆိုင်ပြီးတော့အသုံးပြုရဘိနုယောဂီတွေတွေ့လိုက်တယ်မနေ့ဘက်ကတရားဟောပြီးကြတဲ့ကောသူယောဂီတွေစက်ထိုင်ကြတာတနားကြီးနှစ်နာရီသုံးနာရီတောင်ထိုင်ကြတဲ့တွေ့ယောဂီနှစ်ယောက်သုံးယောက်ဘုန်းကြီးခန္ဓာဖွင့်ကြည့်တယ်ပဉ္စဘေအတိဘေတတိဘေစိတ်ကိုချော့ချစိတ်ကိုလောဘမကြီးနဲ့ဗျာမများစေနဲ့ဖွင့်ကြည့်လိုက်ယောဂီတွေပုံတော့မပြဘူးအတန်လေးနဲ့လှမ်းပြီးယောဂီတွေကိုဘုန်းကြီးခန္ဓာဖွင့်ကြည့်တယ်သုံးလေးယောက်လောက်တရားထိုင်တာတွေ့လို့ချင်းဩဝါဒပေးတယ်ခဏခဏတတိဘေဖြစ်တယ်ဘာကြောင့်လဲတခါတောင်သရတရားလေးတွေပညာနဲ့အဖို့လို့ဖို့လို့တယ်ခန္ဓာလောဘလေးကြီးပြီးတော့ရကျင်တဲ့စိတ်တွေများပြီးတော့မကွက်ဒီချောချောနေတဲ့အဲ့ဒီကစိတ်ကိုချောချခန္ဓာချောချခအေးအေးလေးမမလေးမမလေးဖောက်ပြန်တာတရားတိတာတခွဲတာယုံနေနာမပူးစီနဲ့ဝေဒနာနဲ့ငါမရောစီနဲ့ကိုယ်သာနာယူစိတ်မနာစီနဲ့ပြနေတာတရားကြည်နေရတာတရားပြနေတဲ့သဘောလေသူ့အသူဖြစ်ပြီးတော့ပြနေတာလေးကတရားနှမ်းမိမြင်နေကြတာတရားလျှင်ရန်တော်မှတော့လည်းဖြစ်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 မလုံနဲ့လုံဖြစ်ဖြစ်မဖြစ်စီနဲ့အဲ့ဒါလို့လက်တွေအလုံးလုံးမှဟောထားတဲ့တရားနာယူထားတဲ့တရားတွေလက်တွေကျင်းမှဓမ္မရတပေါ်တာဗျာဓမ္မရတပေါ်တာထိုင်ခြင်းစင်ကြမှတ်ခြင်းရမှတ်ခြင်းအဲ့တော့အရိယာပုဂ္ဂိုလ်တခုခုအရှိပြန်ပြီးတော့ခန္ဓာကိုယ်ညာလေးနဲ့ထောက်ပဲခက်ခက်ပြီးကြည်တိုင်းကြည်တိုင်းကြည်တိုင်းအိုးဘာလေးပေါ်နုညံ့သိမ်မွေးလာတာလေသိမ်မွေးနုညံ့သိမ်မွေးပြီးခန္ဓာသဘောလေးကိုကြည်နေဒီအမကလေးတွေဖြိုးပြီးတော့ဥချတာကစအမကလေးပါလာတယ်ဖြည်းဖြည်းစင်ရရင်ကင်းတော်မူတော်မြတ်စွာဘုရားတပည့်တော်ကြောပါဤတပည့်တော်စင်ရင်ဒုက္ခပေါင်းမှလွတ်ကင်းရပါလို့ဤဟောလောဘဒေါသမောဟဉ္ဇင်းတော်မူတော်မြတ်စွာဘုရားတပည့်တော်ကြောပါဤတပည့်တော်ခန္ဓာကိုယ်ထဲမှာလောဘဒေါသမောဟဉ္ဇင်းရပါလို့ဘုရား1500ကိလေသာဘုဒ္ဓအလောင်းတတ်တို့ချုပ်ငြိမ်ဥဒ္ဓနုံတော်မြတ်စွာဘုရားတပည့်တော်ကြောပါဤတပည့်တော်တန်ထဲမှာထောင်ကလာကြည့်ရတာဘုရားအလောင်းနဲ့ခြုံညင်းရပါလို့ဗျာအလိုလိုမိမိစိတ်ထဲမှာခန္ဓာကိုညံလေးနဲ့ထောက်ပြီးဘုရားကိုဥရှနေတာအရသာရှိတတ်တာဘုရားရှိဖို့လို့ဆရာသမားတွေကဥစွာဆရာသမားတွေကိုတရားဓမ္မတို့ဟောတိအောင်ဟောပေါ်ညောဆရာသမားကတော့ပါဘုရားရှင်ဘုရားတို့လောဘဒေါသမောညင်းတို့တပိတော်တဏ္ဏမလောဘဒေါသမောညင်းရပါလို့ဗျာဘုရားကိုဥရှလိုက်ကိုယ်ကခံယူလိုက်ဖယားကိုလည်းဥရှံရတယ်ကိုခံယူရတယ်စုကိုကိုခံယူရတယ်ကတော့ပါဤတပည့်တော်တဏ္ဍာမှာအကုသူညင်းရပါလိဖယားစိတ်ကိုကနူးညံ့နေတယ်ကြမ်းတမ်းမှုမရှိတော့ဘူးဒါယောဂီတို့ကိုတိုင်းဒီညံလေးတွေပေါ်နေတဲ့ယောဂီများတို့ပိုတိအထူးပြောစရာမလိုတော့အထူးပြောစရာမလိုညံလေးနဲ့အကက်ကက်ကြည့်တယ်ဩဖယားပြောတာဒါကိုတရားဟောနေတယ်နော်တန်ခါးတရားဟောနေတာဟောနေပြီညာတော့လေယောဂီကဘုရားကိုအာယုံပြုနေရ။ဩမြတ်စွာဘုရားကဒီလိုဟောပေးခဲ့တာကိုမှန်ပါဘုရားမြတ်စွာဘုရားမှန်လိုက်တာဘုရားမှန်လိုက်တာဘုရား။ဘုန်းတော်ကတရားဟောတယ်ဆိုဘုရားအဆုံးမယူပြီးဟောတာ။ဘုန်းတော်အတ္တတော်မဏိညာနဲ့ဟောလို့မရဘူး။ပရိယတ်တိဓမ္မတိကိုအာယုံပြုပြီးတော့မှပฏิပတ်တိနဲ့ပရိယတ်နဲ့ပฏิပတ်တွဲပြီးဝိဇ္ဇာနဲ့သရဏကတ်ပြီးတော့ဒါဒီဟောပေးတာခန္ဓာကိုညာနေထောက်ထောက်ထောက်ပြီးပြတာ။အဲ့ဒီယောဂီတော့ချင်းလာတယ်ရှင်ငနဲ့လင်းငနဲ့ကွင်းငနဲ့ကွယ်သဘောတွေပေါက်တယ်အိုးဒါကိုခေါ်တာကိုအဆောဘုရားမင်းတော်မူခဲ့တာအော်မှန်ပါဘုရားမှန်ပါဘုရားမှန်ပါဘုရားစိတ်ထဲမှာအလိုလိုခေါင်းညှိတို့ညှိတို့နှလုံးသားနဲ့လက်ခံနေတာဗဇက်ဘုရားမှာလမ်းဆုံးတာမဟုတ်နှလုံးသားနဲ့လက်ခံဘဝင်စိတ်ကြည့်တဲ့ဘဝင်စိတ်ကအေးငြင်းအေးနေတယ်နှလုံးသွေးကလည်းကြည်လင်နေတယ်ဒီခန္ဓာအရှိနဲ့အသေးနဲ့ကိုက်ပြီးဖြစ်ချင်းပြည့်ချင်းလက္ခဏာကိုကြည်ငြိအေးချမ်းသောညာပြန်လှမ်းပြီးမြင်နေတဲ့အချိန်မှာနှလုံးသွေးကကြည်လင်းအယောင်တွေထွက်နေတာတလက်လက်လက်ဖြစ်နေတာစခန်းနဲ့ဖြူစင်ဖြူဖွင့်တန်းနေတာအချွေယောင်လိုဖြစ်နေတဲ့ခါအပြောင်းလဲရှိတယ်ဝဋ်ထီယုကဟာရယဝဋ်ထီယုကစိတ်ကဒေါသဖြစ်လို့ချင်းအယောင်ပြောင်းသွားတယ်မင်းညက်လာအသာဆေးလိုဖြစ်မောဟဆေးလိုပြောင်းလဲလာတရားတရားနဲ့ရှိလာပြီဆိုရွှေအောင်လို့ဖြစ်တာကြည်လင်းခန္ဓာဘောသွားအောင်ကဲ့သို့အိုးပြုပစ်တန်းကြည်ပြီးဖြစ်နေတာနူးညံ့နေတာပေါ့
ဖះအဆုံးမနဲ့ဒီလိုရှိတယ်ဒီလိုအဲ့ဒါကိုအရှင်မောကအကြီးအရှင်အနုဒ္ဓမထေရမြတ်ကဖះရှင်အဆုံးမကိုသူကိုယ်တိုင်ရဟန္တာဖြစ်ထားတော့ဖះကိုအာယုံပူဇော်တာပေါ့ဘာဝေတ္တပံပဏိစေဝံဘာဝနာတွယမௌဒ္ဓမံပฏิပတ္တိရတ္တသတ္တံပတ္တယန္တိနသာသနီအဲ့ဒါလို့သာသနီဘုရုပါရဏဝါမဟုခေါ်ကြလေနာမြတ်စွာဘုရားရှင်သာနာတော်မြတ်ကြီး၌ပฏิပတ္တိရတ္တသတ္တံပฏิပတ္တိအယတာသာယာဝေကောဇံမေဘုဒ္ဓိတော်တရားအပေါင်းကိုသူကပฏิပတ္တိရတ္တသတ္တံနဲ့ဓမ္မရတ္တပေါ်လွင်အောင်ကိုထောက်ပြီးတော့ဘုရားအဆုံးအမကိုညွှတ်တာပฏิပတ္တိရတ္တသတ္တံပฏิပတ္တိအယတာသာယာဝေကောဇံမေဘုဒ္ဓိတော်တရားအပေါင်းကိုပတ္တယံဒီနလူလာတောင်းတာကြကုန်သောမျိုးကောင်သားမျိုးကောင်သမီးပေါင်းသူရာကောင်းတို့သည်ဩတ္တမအလုံးအလုံးမြင့်မြတ်လာစွာသောဩတ္တမစွာဩတ္တရံအလုံးအလုံးမြင့်မြတ်လာစွာသောမိသည့်အာယုန်နဲ့မှမတူမိသည့်ချမ်းသာခြင်းနဲ့မတူဘူးသူကမဲ့၄ပါးဖူ၄ပါးကိုနိဗ္ဗာန်လောကုတ္တရာတရား၉ပါးကိုလောကုတ္တရာတရားဖြစ်ဩတ္တမအလုံးအလုံးမြင့်မြတ်လာစွာသောဒွါယံတမထဘာဝနာဝိပဿနာဘာဝနာတုဘာဝနာနပတ်ကိုဘာဝေတပံပွားများထိုက်ပါ၏အရှင်အနုဒ္ဓမထေရမြတ်ကမြတ်စွာဘုရားရှင်ကိုတဆင့်ဘုရားရှင်အဆုံးအမကိုနားထောင်ပါအာထုပါနှလုံးသွင်းပါကျင့်သုံးပါအလွန်တည်မွေတဲ့ဇံယတမေယတဖိုယတနိဗ္ဗာန်ချမ်းသာအယတအလွန်ချမ်းသာတဲ့ထိုမေချမ်းသာဖိုချမ်းသာမေအယတဖိုယတကိုဇံချမ်းသာကိုဒါဇံကျောလောကီဇံမဟုတ်ဘူးလောကုတ္တရာဇံလောကုတ္တရာဇံသူကလက္ခဏုပဇံလို့ခေါ်တယ်ဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကိုညာလေးနဲ့ကြည့်ပြီးဖြစ်ဖြစ်ကိုတွေ့နေကတည်ငြိမ်အေးချမ်းဝီချမ်းသာပြီးဖြစ်နေတယ်ဝိပဿနာချမ်းသာဖြစ်ချင်းဖြစ်ချင်းလက္ခဏာမျိုးချမ်းချမ်းသာသာနဲ့ဖြစ်ဖြစ်ကိုတွေ့နေတာလမ်းပြီးဥပ္ပကသင်္ခါရဥပ္ပကဉာဏ်ဖြင့်ဖြစ်ချင်းလက္ခဏာဖြင့်နဲ့ဘယ်အာယုံမှဘယ်နမိတ်အမှမဝင်တော့ဘူးဝေဒနာလည်းသူ့အသူပေါ်နေတာပဲသူကိုယ်နဲ့မဆိုင်တော့ဘူးခန္ဓာပေါက်ပေါက်ပွင့်တော့ပေါက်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 ပြင်းတယ်ဦးခင်းထဲမှာနှမ်းထက်နှမ်းပေါက်တယ်လို့ပေါ့ဝေဒနာသဘာဝရုပ်တဲ့ရုပ်ရဲ့ဖောက်ပြန်မှုလေးတွေอ่ะဘုန်းဘုန်းတို့ခဏခဏပြောပါလေပြီးတော့ရေပွက်တွေပွက်နေတယ်လို့ပဲရူပံအေယုတ်ရေမြုပ်တန်တာရေမြုပ်ကြည့်တောင်ပေါ်တက်ကတောင်မြင့်တဲ့တောင်ပေါ်တက်မိုးရာသီမှာမိုးတွေရွာချတာရေမြုပ်တုံးကြီးတွေမျောပါလားအသိဉာဏ်ခေါင်းမတဲ့ပုဂ္ဂိုလ်ကထိုးရေမြုပ်တုံးကြီးပေါ့အာဟိုတုံးပေါ်ထက်ကိုတက်ပြီးရှိကနေချိတ်ပြီးတော့ငါလိုက်သွားရတယ်တိတ်အိတ်ညာမယ်အေးရမ်းပါပဲဆိုပြီးတော့အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကကြီးတဲ့ကူးပြီးလိုက်တာရေမြုပ်တုံးကြီးကလည်းအိမ်လုံးရာလုံးတော့ရှိတယ်လမ်းပြီးကင်လိုက်ရင်ပျော်ကျသွားရင်ဘဲဘဲနဲ့လမ်းဆွဲလဲပျော်ကျသွားရင်ညာဘဲနဲ့လမ်းဆွဲလဲပျော်ကျသွားရင်ကရင်ကရင်အတွင်းထဲမှာတသားချောင်းလေးဒီဘောထဲမှာမွေဒီပါလာကင်းဒီပါလာအဲ့ဒါမျိုးတော့ကြောက်ပြီအာကြောက်เสียကောင်းလိုက်တယ်ဒါဒီဒါကြီးဘာမှမရှိဘူးဆိုပြန်ပြေးလာတယ်ဒီဘက်ကရောက်တော့ဘာမှမရှိဘူးကြောက်เสียကောင်းတယ်အဲ့ဒီထဲမှာမွေဒီကင်းဒီနဲ့ကြောက်เสียကောင်းတယ်သူတွေ့သွားပြီစမ်းကြည့်လို့တွေ့သွားပြီအဲ့တော့အတွေ့အကြုံမရှိတဲ့ပုဂ္ဂိုလ်တယောက်ကြတော့ဟာကွာကောင်းလိုက်တော့ဟွာကြီးငါတက်စီးမယ်ဟိုလူကပြောတယ်တိတဲ့ပုဂ္ဂိုလ်ကမင်းမကြည့်နဲ့မသွားနဲ့အန္တရာယ်များတယ်အဲ့ဒါဘာမရှိဘူးကွာအနဲ့မရှိဘူးအဲ့ဘက်မယုံဒီကူကလည်းမတတ်တတ်အဲ့ဒါကိုအထင်ကြီးပြီးကူတော့ဥမာဆွဲရင်ဆွဲရင်ဆွဲနေမွေကင်းမွေဒီကောင်ကြိုက်တော့တခါသေးရောမအထင်ကြီးတာမရှိတာကိုအရှိအချင်းကြီးသွားတာကအဲ့ဒါပုထုဇဉ်ကအဲ့လိုပဲရေမြုပ်တုံးကြီးနဲ့တူလာတော့ဤရုပ်ခန္ဓာကြီးပေါ်မှာဆွဲနေတယ်မိမိခန္ဓာရုပ်ခန္ဓာကိုဆွဲနေတယ်သူတို့ဘာရုပ်ခန္ဓာကိုဆွဲနေတယ်မိမိတို့သူဘာနှုတ်ဥလို့သာခန္ဓာဘွားဒီဘာကိုလိုက်ဆွဲပစ္စည်းပေါ်မှာလိုက်ဆွဲငါပစ္စည်းငါဥစ္စာငါပစ္စည်းငါယာတုငါအကုန်မဲ့အကုန်မဲ့ခန္ဓာဘွားဒီခန္ဓာဘွားဒီပေါ်မှာငါအဖြစ်နဲ့နှမ်းပြီးသိမ့်ပိုက်ပြီးတော့အတ္တဆွဲဒိဋ္ဌိဆွဲဆွဲအဲ့ဒီအဆွဲနဲ့ဆွဲလန်းလန်းဆွဲလန်းရင်းနဲ့တည်ခဲ့သည်ရှိတော့မဲ့တည်တည်ရတာပဲအားကြောင့်မလို့သာသမီကိုမခင်နဲ့လို့ပြောလို့မပြောဘူးမရှင်းနဲ့လို့မပြောဘူးခင်ပါချစ်ပါ
မိသားစုကိုခင်ပါရှစ်ပါဇနီးမယားသမီးသားခင်ပါရှစ်ပါပြဿနာမဖြစ်နဲ့ရံမဖြစ်ကြနဲ့ဇနီးမောင်နှံလေးတယောက်နဲ့အတိတ်ကြီးလေးပိုချစ်ချစ်ငယ်ငယ်နေပြီးတို့တော့မစွဲနဲ့ရှစ်ပါခင်ပါမစွဲနဲ့ဥပဒံစွဲမနဲ့တနေ့ကျလမ်းခွဲမယ်ဆိုတာသဘောပေါက်တာဘသူကရှေ့ကသွားရှေ့ကသွားတဲ့ပုံကနဲ့နောက်ကလည်းရတဲ့ပုံဒါပဲရှိအဲ့တော့အစွဲဖြတ်တာငါဆွဲမရှိနဲ့ပုံကိုဆွဲတတ္တဝါဆွဲမရှိစင်းနဲ့အော်ဖြစ်ပေါ်လာတဲ့မြတ်သင်္ခရတရားတွေဖြစ်ပြီးပြတ်မှာပေါ့ရေဘွက်တရားရေဘွက်တီးပွက်နေရေဘွက်ပွက်နေတယ်တမင်းအိုးတွေဆိုတာရေဘွက်ကျဟင်းအိုးတွေတပါရေဘွက်တွေပြင်မှာဟိုမိုးရွာရကပြင်မှာကြည့်ရေဘွက်ပွက်ပွက်ပွက်နေလမ်းကြည့်မရှိတော့ကြောက်သွားတာအေးဝေဒနာစစ်ရေဘွက်တန်တာရူပံဤယုတ်ရေမြုပ်တန်တာဒီယုတ်ခန္ဓာကြီးကရေမြုပ်တုံးလို့ပဲအနှစ်မရှိဘူးဒါဖိနပိနုပါသုတ်တော်ထဲမှာဘုရားဒီတိုင်းဟောတာရူပံအိယုတ်ရေမြုပ်တန်တာအနိစ္စပဲမမြဲအမှန်မကင်းမဲမှုဆင်းရဲပူပါအနတ္တမှတ်ကြဤခန္ဓာခန္ဓာကိုအနတ္တရေယုတ်ခန္ဓာကြီးကရေမြုပ်တို့ဘာမှအနှစ်အနိမ့်ပဲမရှိဘူးဒီခန္ဓာကိုယ်တွေစေတဲ့လေးတဲ့တကောလို့မှဘာမှနှစ်သာရမရှိဘူးဘာမှမရှိဘူးတုံညတုံညတုံညအဲ့လိုမြင်နေရမှာဝေဒနာစေရေပွက်တန်နာဒီဝေရေပွက်တိပုတ်ပုတ်နေတဲ့ဝေဒနာတွေအကင်ကင်ဖို့တော့မရဘူးဝေဒနာမှတ်ဖို့တော့မရဘူးဖတ်ချင်မရှိတော့ဘူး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 ချုပ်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 ပြောင်းနေတာအဲ့ဒါလိုမြင်နေရမယ်ညုံညံ့သိမ်မွေးသောညာနဲ့ဝေဒနာရဲ့ဖြစ်ချင်းဖြစ်ချင်းလက္ခဏာကိုမြင်နေရမယ်ဒုက္ခဝေဒနာရဲ့သဘောလည်းဖြစ်တာပြတ်တာမြင်နေဒုက္ခဝေဒနာရဲ့သဘောလက္ခဏာဖြစ်တာမြင်ခံစားမှုခံစားမှုတစ်ခုပဲနည်းနည်းစဉ်းစားရဲနဲ့ခံစားနေတယ်ချမ်းသာတာခံစားနေရတာပဲဒုက္ခဝေဒနာဆိုချမ်းသာခံစားနေဒုက္ခဝေနာဆိုဆင်းရဲခံတယ်ခံဘယ်လိုပဲခံစားခံတာပြည့်ပြည့်ပြည့်နေတာပဲအဲအာယုံလေးပုံကြည့်လိုက်မရှိဘူးကြည့်လိုက်မရှိဘူးမရှိဘူးမရှိဘူးမရှိမရှိဘူးမရှိတာကမရှိမှန်သည့်တရားလို့ခေါ်တယ်မရှိတာကမရှိမှန်သည့်တရားလို့ခေါ်တယ်မရှိပါလေနဲ့အရှိလို့စွဲနေတယ်မတရားခေါ်တယ်ခန္ဓာအရှိဉာဏ်ဖြင့်ကြည့်တော့ဒိဋ္ဌိဆိုတာဖြစ်မလားဘူးငါစွဲမစွဲတော့ဘူးယုံနာရှိတယ်ယုံကလည်းဖောက်ပြန်နေတယ်နန်းကလည်းသိတယ်ဖောက်ပြန်မှုသဘောကလည်းအထယ်မရှိဘူးသဘောဖြစ်ပြီးသဘောပြတ်သွားတာဘယ်ရုပ်ဘယ်ခန္ဓာဘသူဒူရီပသိမ့်သံဂရီဘယ်လောက်ပဲနိုင်ငံမှာကဘာမှာလူဦးရေဘယ်လောက်ပဲမိပြီးခန္ဓာ၅ပါးယုံနာနဲ့ပါတာရှိတယ်ဒီရုပ်တို့ယုတ်စုနာစုဒါပဲရှိတယ်အကုန်လုံးဖြစ်ပြီးကုန်ပြည့်ဒါပဲရှိတယ်လောကကြီးထဲမှာပုဂ္ဂိုလ်တော်အကုန်တုံညမြင်နေရမယ်ဘာမှမရှိဘူးဘာအကုန်လုံးဖြစ်နေအကုန်လုံးဖြစ်နေတယ်ကုန်ပြည့်နေတယ်အဲ့ဒါညာအလို့ညာအလို့အဲ့လိုညာနဲ့ခန္ဓာကိုဖောက်ထင်းပြီးမြင်တာဩအဲ့ဒါလိုမြင်တဲ့ဘုရားရှင်ကနတ်သားအမောင်နတ်သားတိလတရားရှိပြီးတော့တိပရိသန်နေပင်ကွင်ရရှိတဲ့ပုဂ္ဂိုလ်ပြင်းထန်လုံလဝရိယတင်ပြီးတော့အာတာပဆိုတဲ့ပြင်းထန်သောဝရိယတတိတရားလက်ကင်ထားပြီးတော့ခန္ဓာစဉ်ဉာဏ်ဆိုင်ပြီးသုံးသပ်မယ်ဆိုအမြဲတမ်းဖြစ်ပြီးပြည့်စုံတဲ့မြင်တဲ့ပုဂ္ဂိုလ်ဖြစ်ချင်းဖြစ်ချင်းမြင်တဲ့ပုဂ္ဂိုလ်သဏ္ဍာန်ထဲမှာလောဘဒေါသမောဟတွေမပေါ်တော့ဘူးငါလောဘရဲ့ငါလောဘရဲ့ငါဒေါသရဲ့ငါမောဟရဲ့ငါ့ကိုပြန်ပြီးနှိမ့်ဆက်မယ်လောဘငါ့ကိုငါလောဘငါ့ကိုဖြည့်နှိမ့်ဆက်တာငါဒေါသကငါ့ကိုနှိမ့်စစ်တာနှလုံးသွေးကိုပူလောင်နှိမ့်စစ်တယ်။ဦးနှောင်းတွေပြောင်နှိမ့်စစ်တယ်ဒေါသကိုကိုနှိမ့်စစ်တယ်နော်။ပေါ်တာကသူတို့ဘက်ကိုမကျင်တတ်ဘူး။မကျင်တတ်တာကသူတို့ဘက်ကိုမကျင်တတ်ဘူး။ခံရရလည်းကိုခံနေရတာ။နှလုံးသွေးပူလောင်နေတာ၊ယင်ထဲမှာမောနေတာ၊မွန်းကျက်နေတာ၊ဟုန်တိန်ပုန်းနဲ့ကျဲနေတယ်ပထမကိုကိုတိုင်းငရဲပြီးရောက်မှအကုသို့ဖြစ်။ထိုးရှင်မှဖြစ်ခဲ့တဲ့အကုသို့ကံနဲ့သုတိတိကြက်ကံနဲ့မှာဒီစိတ်တွေဝင်ပြီးဒိုင်းဆိုအကျိုးပေးတယ်မကောင်းတဲ့ဘဝအကျိုးပေးတယ်။ဘာဖြစ်လို့တော့ညာမပေါ်လို့ခန္ဓာကိုညာမပေးလို့ဒါကြောင့်မို့လို့ယောဂီတို့အရေးကြီးတဲ့ခန္ဓာအစဉ်ကိုညာရှင်းရှိခန္ဓာပေါ်မှာအသိဉာဏ်လေးကပ်ပြီးတတိပြတ်ထန်းသောညာလေးတို့ဖြင့်ကိုယ်အမူအရာကိုအကဲခတ်ပါနှုတ်အမူအရာကိုတတိနဲ့သိသိပြီးအကဲခတ်ပြီးမှတ်ပါနှုတ်ကလေးနည်းနည်းကျန်းနေတတိကပြောဖြစ်ပြီးပြောပြုတ်ရှေ့တွင်ညာဖြင့်ရှင်းဟောပြောတိုင်းပြောတိုင်းမှာတတိနဲ့ကပ်ပြီးကြည့်ပြူတိုင်းပြူတိုင်းမှာတတိနဲ့ကပ်ပြီးကြည့်ပြောတာပြူတာပြင်တာလေးမှာတတိလေးကပ်ပြီးတော့အတိလေးကပ်ပြီးညံလေးနဲ့အစင်ကဲစီဟောသူ့အတူပေါ်လာတယ်သူ့အတူပဲချုပ်ပြောက်သွားတာပဲဒါကိုဘုဟုဆရာတော်ဖြစ်ဖြစ်သမျှသင်္ခါရဒုက္ခသစ္စာမှဖြစ်ပြမှုတွင်ငါကောင်းထင်းငါလို့ပုဂ္ဂိုလ်ဆွဲလို့ရှိခင်မင်းသမုဒ္ဒယမှသမုဒ္ဒယကာလူငါဆွဲဆွဲနဲ့သမုဒ္ဒယဖြစ်ယုံနာအာလုံးဖြစ်ပေတော့ချုပ်ဆုံးနေပါမယ်ချုပ်ဆုံးမှုတဲ့ညံသက်ဝင်တိလျင်မဲ့ဟုမှသက်စာ၄ပါးကိုတခါတည်းတပိုင်းနဲ့ထင်းအောင်ဟောပေးတာအ
အဲ့ဒါတရားဒါကြောင့်လို့ပြန်ကောက်နံပါတ်တဲ့ဘုရားရှင်သာသနာမှာတွေ့ဖို့တို့ခက်ခဲတယ်တို့တွေ့နေရပြီကုသိုလ်ကံကောင်းလို့သိကုသိုလ်ကံကောင်းဒုတိယနားလေလေဟောပေါ်ညွန်ပြနဲ့ဆရာကောင်းသမားကောင်းနဲ့တွေ့ပြီနားလေပါလေအောင်ရှင်းနေအောင်ညွန်ပြပြီးတဲ့ဆရာကောင်းသမားကောင်းနဲ့တွေ့ပြီမဟုတ်ဆရာတော်တို့ပုဂ္ဂိုလ်ဒီမာစီဆရာတော်တို့ပုဂ္ဂိုလ်ကြီးဒီညာနေမှာမျက်စိမှာပရိပဒလန်းအဖြစ်အတ္တကိလမထပုဂ္ဂိုလ်လည်းမရောက်ကာမတုခံလိကပုဂ္ဂိုလ်လည်းမရောက်ယိုယိုလေးပုံမှန်လေးပုံမှန်လေးသာအသုံးပြုထိုတရားကိုနားထောင်တတ်တဲ့နားပါဖို့ဟောတဲ့တရားလေးကိုကိုဉာဏ်နဲ့ထောင်တတ်တဲ့ဉာဏ်လေးတွေရှိမယ်။နံပါတ်၄လက်တွေ့ကျင့်ပါ။နားလဲနားကျင့်လဲကျင့်နားလဲနားကျင့်ကျင့်ပါ။အဲဒါလိုအင်္ဂါ၄ပါးနဲ့ပြည့်စုံသွားသောပုဂ္ဂိုလ်သည်အပေတကားပိတ်။ဒုက္ခတိဘဝမှာနိဗ္ဗာန်မှတပါဘယ်တော့မရှိဘူး။ကျန်တို့ဤကဲ့သို့အင်္ဂါလေးမှာပြည့်စုံပြီးတော့ယုံနာဓမ္မသင်္ခါရတရားတွေယုတ်တရားဖြစ်တင်တာကိုယုတ်တရားတွေပြည့်နေတဲ့ယုတ်တရားဖြစ်တာပြည့်တာနန္တရားဖြစ်တာတွေနန္တရားပြည့်တာတွေနန္တဖြစ်တာပြည့်တာသူတစ်ပါးယုံနာတို့ဖြစ်နေပုံတွေပြည့်နေပုံတွေယုံနာနဲ့ဖြစ်ဖြစ်နေတဲ့မိမိတို့နှစ်ဦးသားလုံးဒီအကုန်တလောကမလူတွေယုံနာနှစ်ပါးတို့အကုန်လုံးဖြစ်ပြီးကိုပြည့်နေတယ်ဒါပဲမြင်တော့တယ်ဟောပုဂ္ဂိုလ်ဒီပုဂ္ဂိုလ်မမြင်တော့အာလောကနာတလောကမှာရှိတဲ့လူတို့ဒီလူလူဖြစ်ပဲနတ်ဖြစ်ပြန်မှာခန္ဓာ၅ပါးယုတ်တရားဒါပဲရှိတယ်ယုံနဲ့နှစ်ပါးသာရှိတယ်တလောကလူတွေကအရင်တည်းတည်းများတာပြင်းညာကပြအရင်တည်းအများကြီးပရမတ်နေရာပဲတဲ့ယုံနဲ့နှစ်ပါးသာရှိတယ်သူကြည့်လဲယုံနဲ့ကိုကြည့်လဲယုံနဲ့အခုယုံနဲ့နှစ်ပါးပဲရှိသူယုံနဲ့နှစ်ပါးတို့ကြည့်လိုက်ပြယုတ်တရားလည်းဖြစ်ပြီးဖြစ်နေနန္ဒရဖြစ်နေသူကိုခန္ဓာကိုကိုယုံနဲ့တည်းမှာဒီခန္ဓာကိုယ်ထဲမှာပေါ်နေတဲ့ယုတ်တဲ့နန္ဒပရမတ်တ္တတုတိသူသဘောသူဖြစ်ပြီးပြည့်နေတာဖြစ်တာ၄ဖြစ်တာ၄ဖြစ်တာပြည့်တဲ့သဘောကိုကြည့်ပြီးတော့အကုန်လုံးမှာတလောကလုံးမှာရည်တဲ့တော့အကုန်ဖြစ်တာပြစ်တာပဲရှိတယ်။မဖြစ်မပြစ်တဲ့အရာဝတ္ထုဘာမှရှိဘူး။အာလုံးအနိစ္စအာလုံးဒုက္ခအာလုံးအနတ္တအဲ့လိုညာနဲ့မှာရှင်းကနေလင်းကနေကိုသဘောပေါက်သွားပြီဆို။အမှားပြောက်အမှန်ရောက်တာပေါ့။အမှောင်ပြောက်အလင်းရောက်တာပေါ့ယောဂီတို့ရဲ့။တရားဆိုတာအဲ့ဒါညာနဲ့မှာရှင်းကနေလင်းသဘောပေါက်သွားပြီ။အိုးမြတ်စွာဘုရားအဆုံးပါလား။ဒါကိုပြောတာကိုအော်မြတ်စွာဘုရားမြတ်စွာဘုရားမှန်ပါဘုရားမှန်ပါဘုရားမှန်ပါရှင်စိတ်ထဲမှာတည်ငြိမ်အေးချမ်းမိချမ်းသာတော့စိတ်တွေဖြစ်ဩဘုရားရှင်ဆုမဗုဒ္ဓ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 ဓမ္မသံဃဒါကိုဗုဒ္ဓန္တရဏဂိသံမိဒါကိုဓမ္မန္တရဏဂိသံမိဒါကိုသံန္တရဏဂိသံဖြစ်တော့ဘုရောမေတ္တရဏအဉ္ဉဏ္ဍိဓမ္မောမေတ္တရဏအဉ္ဉဏ္ဍိသံဃောမေတ္တရဏအဉ္ဉဏ္ဍိဖြစ်သွားချက်ဘုရောမချံဒုက္ခဏိတဓမ္မောမချံဒုက္ခဏသံဃောမချံဒုက္ခဏဖြစ်တယ်ဣဇ္ဇတိကေပါဏုပိတံဗုဒ္ဓံတရဏဂိသံမိဣဇ္ဇတိကေပါဏုပိတံဓမ္မံတရဏဂိသံမိဣဇ္ဇတိကေပါဏုသံဃံတရဏဂိသံမိဗျာနှလုံးသားထဲမှာဖရာတရားတန်ခါကင်းပြီဗျာယရဏထိုက်တော့ပဲနှလုံးသားဖြစ်သွားပြီဒါကြောင့်မလို့ဒီနေ့တရားတော်မြတ်ကိုနိုင်မှတ်သားလေးရှိတယ်ဒကာရမတို့တန်တန်ထဲမှာဖြင့်မိမိစိတ်အစဉ်မှာဓမ္မတတ္တိတွေဝင်ပြီးတော့ဖရာအစာရှိသောအရိယာသူတော်ကောင်းများတိအပ်သောကျင်းမာမြတ်စွာဖြစ်ပြီးပစ္စည်းတဲ့ဒုက္ခသစ္စာကိုမြင်အောင်ကြိုးစားနိုင်ကြပါသည်ဒုက္ခကိုမြင်လို့ဒုက္ခကိုမုန်းလို့ဒုက္ခအဆုံးကိုကိုယ်ပိုင်ဉာဏ်ဖြင့်အကျင့်စရဏအတိဉာဏ်ဝိဇ္ဇာတို့ဖြင့်ဒုက္ခအဆုံးကိုယုံထွက်နိုင်ကြပါသည်လို့မြတ်တာပို့ရင်ဣမိနာဣဒံပုံညဘာကဗုဒ္ဓမြတ်စွာဇေနိယတို့ဟောပေါ်ညွန်ပြသောတရားဓမ္မကို나ယိမတ္တနကုသိုလ်စေနာတရားဆွမ်းအားထုတ်ကြောင်းဧတုမကံသင်္ဍဂရမဘုံသူရာကောင်းတို့တွင်ဒုက္ခသစ္စာယုံနေနမသင်္ဂရတရားတို့အမြဲမပြတ်ပြည့်ပြီးပြည့်စည်တဲ့ဒုက္ခသစ္စာကိုပရိဇာဏံတော်ကိုယ်ပိုင်ဉာဏ်ဖြင့်မြင်နိုင်ကြပါစေ။သမုဒ္ဒယသစ္စာအဘယ်ဘုံတွင်ခုံကဆင်းစည်တဲ့သမုဒ္ဒယသစ္စာကိုဗဇဟံတော်ပယ်စွန့်ကြကုန်လျင်မေဃသစ္စာဖန်ဖန်ထက်တဲ့ပွားများအားထုတ်အမေဃသစ္စာကိုဘဝင်တော်ပွားများကនិရောဓသစ္စာအိုခြင်းကင်းရနာခြင်းကင်းရသိခြင်းကင်းရနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုစီနေတော်ညီတော်တာသစ္စာကိုသစ္စည်းကရံတော်ကောင်းစွာမှတ်သွေမျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုဘယ်ကောင်းမှုများတို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုလည်းတည်ကြပါစေလို့ကိုယ်တို့ဒီအာယုံပြုပြီးတော့ဆုတောင်းအမြတ်ပေးဝေကြမယ်ဤသို့ပြုရမြတ်ဘုံညာချောင်းအမတ္တခေမံဤနိဗ္ဗာန်ကိုဧကံထောက်လျှောက်
ရောက်စေသောယနေ့ယခုအာထုတ်သမျှပြုပြုသမျှမြတ်ဘာဂကိုမိဘဆရာမျိုးသားဟာနှင့်ကိုမစောင့်ချက်ကိုဆောင်နှက်ကအရင်စ၍ရှိသမျှအလုံးစုံဘုံ30တဲ့ဖြစ်ဖြစ်သမျှရှိရှိသမျှဝေနေရတို့ရကြပါစေပေငါဝေသည်မြာတွေသာဓုခေါ်စေသောကုသိုလ်အမြယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ဩတာအသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြယယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ဩတာအသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြယယူတော်မူကြပါကုန်လောအရိယသူတော်ကောင်းတို့ဩတာအသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကိုယ်တော်မှန်သမျှတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအားလုံးဆင်းရဲကင်းပျောက်ချမ်းသာခြင်းကိုကိုယ်စီကိုယ်ကမျက်မှောက်ပြုလည်နိုင်ကြပါစေ။သူတော်တရားနဲ့ပြောင်းမွေးနိုင်ကြပါစေ။